的案例是吧？多少钱？今天来是哪的？对呀，好，对呀，好。对了，对了。阿公那个飞机是哪？不是，飞机嘛啦，飞机嘛啦，叫他奶奶。对吧？奶奶，就三号嘛，对吧？奶奶，你推路嘞？去西大里奶奶的药啊，不要了，家交皮的，要不？对，阿都在这边，别这样了，哥。明个喇叭，哥的明个喇叭，那阿龙那没水泥过吧？明个喇叭，那咱们的里面有马，后面江面那喂，多多年江面那，杨伟也看皮吧的，那阿龙那没水泥过吧？好的好的，大爷们，你还记不着那个？那我这里记不着，那我再找找。那你阿勇又完了。那你不拿那个？都呀。你不拿皮吗？啊，那样你拿手皮。小样的。啊，不能塞皮的。哦，我塞完塞，我塞礼拜一摘的。塞礼拜一了。对了，那，接着。那你不拿了不？几岁？塞小样吗？塞老虎。顶麦顶麦没摘的。顶礼拜呢？啊，顶啊。顶礼拜了，啊顶啊。毛里吧，古里东呀，古在那西呀都没水泥古里，明个喇叭，古飘明个喇叭，古奥西呀明个喇叭，古明泰山明个喇叭，古奥明个喇叭，古丹丹丘明个喇叭，古幺古奥古烧鸡明个喇叭，水鸡 OK， 苏古搞明个喇叭呢，古温奶明个喇叭，古烧鸡牛明个喇叭古 ，OK 吧，古木木明个喇叭呢，古毛索明个喇叭。三十名了吧？他你不老来表哥？不点嘛，这个。啥子要点嘛啦？啥子要？我一两都没进。不，你有点啊哥？你比我没进，一杯都没进的。一杯都没进的，那？下面啊，我一杯没进来。有点那个小鸡，有点那个。牛的，那都没有骗你，牛的那腰间都骗，记得，牛的那呀，教练拉的。接水吧，他几百呢？几百呢？接水吧，要管的说的叫个领导老部的来批多位呢？第二嘛，就那那天没水泥过的水管啥的，泥过的第二嘛呢？大连不拉了？你不拉了？
你到那拉过没有呢？谁人要摘的？我个人呀。不拉嘛嘞？哎，这人是阿林去了。是阿林陪他了？哦 ，OK 吧，是阿林陪他的，那叫的。结束完了？干没干完了？在一在一边了，那要的那下他了 ，OK， 基本基本了，结束吧，啊，没话了，没得了。哪里不拉来过？这一般行吧。你不拉偏不来？叫西达西达里拉来过呢。你在边上。啊 ，OK， 结束，你在那方面有点，俺在要的在。结束吧，那咋的？打你不到嘞？等一下，你你不到嘞？你你你你俺也是嘛呢 ？OK， 公会出名个啦吧？屋里名个啦吧？别名个啦吧？物件点是名个啦吧？等到没水你给我报。谁欠那钱？可以借嘛？借的比重也表兄弟你也的，表兄弟们来看的，办三两家吧的呢？不到被他嘞？你呀，你呀，啥子？你要摘的，就喏。你要摘嘛嘞？偷，接着玩那啥嘞？哪里不拿嘞？对呀，你你时间嘞？哪子要摘不啦？哪子要？哪子要？哪子要来摘的？别急不啦？啥子要摘的别嘛了？没来了。哦，接着没来那接着吧。啥子澳洲摘的？好的，接着吧。那接着吧。他来不来了不？那我是七十个，七十，你你不拉了不？你哪里拉的？那是要债的。你要不拉被他了嘞？哦，大林那是要没要的，那叫个话嘞，叫大林拉嘛，干拉把乌龟那里话，全部乌龟有几大呗？接着。巧克力的呀，那巧克力的谁呀？要多？那是要债的。不拉嘛，不拉嘛去嘛。你就完了 ，OK， 你就进来吧 ，OK， 那你就完了 ，OK，OK， 我也没希望那回呢，给咱们希望，我都彪满了，哪里不哪里？哪在嘛？谁呀？我妈的，哪在有没有？进来吧，那谁看你那时候，我那老么彪的呢？电器呗，就是电器呗。他那在西门去嘛，不会没找那个。接着吧。还没得车呢。他那接着吧。那不那不，那你俩去啊？为啥是老的呢？他那不来了？对呀，是嘛？你你不来了？你你。红包嘞。他那不来嘛嘞？那谁要不啦？就是那俩大的学，接对了。老三家，老三家呢？哪几啊？这些了，有哪里几嘛？这了有哪里几？搬到哪里了？有哪里哪要？不拉表来过？哪呀？哦，哪呀？算那么改了？不拉不拉嘛？偏吗？也都没偏。哦，就那幺家的呢？有哪里路路路也能买的？幺家刚刚偏的。阿毛伊嘞，骗他了，我这个骗骗他不要骗我，我骗他他没要了你呢？基本基本。好嘞，结束啊 ，CBN 的表表表 ，CBN 的表表呢？上下故事也能俺要命个啦吧，过的命个啦吧表。现在呢，叫声叫面，现在哪里的就那种龙叔，康叫里的喂你白了，哪里不闹嘞？他，哪里来不嘛对不对？叫哪里奶奶叫，谁叫？
လေလေကျော်နဲ့တယ်ရင်းနှောက်ကလည်းကြည့်ဘူးရဲ့လားကျွန်တော်ဆာနီနီပြောပါနီနီပြောပါဘာရအောင်ဝေးပါဟုတ်လားလာပေးထားလေဒီဒီဒီကျော်ပဲကောင်းလေဟုတ်လားဘယ်ကရောက်ရမလဲတော့390ထွက်ထားတယ်ကျွန်တော်900အောက်တော့ကြိုက်တယ်ဟုတ်လားဘဝနဲ့ပြန်ရတယ်ဘာလဲရောက်ရလေတော့ဒီလက်ပေါက်ကတော့လား390မမီပြအနာကျေးဇူးပါမထွက်သေးမမီတော့ပါမင်္ဂလာပါဗျမင်္ဂလာပါမမမခိုင်မင်္ဂလာပါဘာကြီးโอเคပါကွယ်ဆက်လေးဘယ်လောက်လဲကွာမင်းမပြောတော့ဘူးတရားလည်းပြောလိုက်တရားလည်းပြောတာနီးနီးပြောနားဆက်လေးပြောလိုက်20အောက်ရမလား20အောက်20အောက်ကြည့်လိုက်20အောက်မနီးဘူးဝေးပါအေးဝေးကျော်တော့လားဆက်ရှိနေဒီလိုတော့ဆက်မစရာလေးပြောတာခွာမရှိတော့နှစ်ဆယ်ယောက်ပေးရမလားပေးလိုက်ပေးလိုက်ရတယ်ဘယ်နှမရှိသေးဘလာမလဲဟိုတဆယ်လုံးမရှိသေးဘူးရှိသေးရှိသေးတဆယ်နဲ့ရှိသေးမပေါ်ပါဘူးမပေါ်ဘူးနော်စီးနော်ကျေးဇူးဒီကျော်ဝင်နေတာခဏလိုက်တော့ဒီလိုချင်းကလေးပေါ့ชาวเวมดามาเนี่ยซีมาเลยญาติโยมเสียชื่อได้ๆตาเลียเราเราอจุคลีบาเปียอจุติๆมัวๆเลยใส่ปีนเลยกูกวนน้ํามีเลยเนาะตัวเนี่ย6สีอตาเนาะตาเลียเต็ง20ซีบาเลย20ซีบาเลยกู6เมกะไปบานะตาเลียจิบนะตาเลียจิบีดาเลยเปียตาเลียเนาะตาเลียจิอ่ะน้อมมากวนในหาเลยอ่ะชื่อโดดาจิบานะကြည့်ပါကြည့်ပါကြည့်ပါကြည့်ခဏလေးသူအဆင့်လိုက်တော့တာပါเนาะဒါဒီကြောက်ကကြာနေပြီပေါ့လို့ဝိခဖြတ်သားပါပြီးလိုက်တော့ပါဒါလေးဘယ်လောက်လဲ80 80 90 90 20ရောက်ရမလားဟုတ်လား20ရောက်တော့ကောင်းကောင်းကြည့်35ထွက်ထားတယ်ပြီးလိုက်လေးခေါင်းပေးအောင်လို့ပြီးလိုက်มาท่าได้กูชื่อโหลบดีเลโกไดนคောင်းจินโหลบาสวยกูเนาะโอเค35ละมันไม่อยู่นะชื่อซัวกูชื่อซัวจ้ะช่องกาวเล่ปะไปนะชื่อซัวตาเลียจิบิดาจิบิดาจิบิดาตาเลียจิบิดาเว้ยตาเลียบริวะละบราละ600ด้วยจิบิดาเล่เว้ยนี่นี่บรามาละนี่นี่900 200เอายามละကက250ဆိုတာပြီးထွက်ထားရတာ200ကြိုက်တယ်ရေခေါက်လည်း200ပေးလိုက်တာပဲနော်ချောသားလေးမကြီးတော့မနပေါ့ချောက်ကတော့လာရနော်ရေလေးစုပြီးတစ်ချက်ပြပေးမယ်ကိုသူအချစ်ပါနော်ဟောချစ်ပြချောက်စီတော့ရော့တယ်ကိုပါဗျမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေเนาะအားလုံးတော့မိတ်ဆွေကြီးကိုပေါ့ကျွန်တော်လိုက်လေဟိုဝင်ရောက်ကြည့်ရှုတဲ့မိတ်ဆွေကြီးကိုလည်းစိတ်ချမ်းသာခြင်းကိုချမ်းသာစေနဲ့ပြည့်ရှင်တဲ့မိသားစုတွေပိုင်းဆိုင်နိုင်ပါစေလို့ကျွန်တော်တို့တို့နဲ့ကြံ့မြင့်တာရောင်းဝယ်ရင်မိသားစုကလည်းဆုတောင်းပေးပါလေဒါလေးဘယ်လိုလဲဘယ်လိုလဲကြီးနီနီပဲပြောငါးရနီနီ200ရမလား200 200ကိုပေးထားတယ်နော်250ပေးထားရှင်းစตามคันบลาเลยเปียเอ้ยน้องนี่900ขอไปเป็นตาเชีย900ขอไกลน่ะตามคันยีก่อนนี่นี่เผื่อมานี่นี่ต้องมาหรอคุณเนี่ยยาวใจดิยาวยาวเนี่ยบลาเตียถั่วพี่ก็เลยบอกเนี่ยยาวก้องๆใจดิเตียถั่วพี่ก็เลยบอกเนี่ยเตียพอแล้วก็ซื้อบลาเลยเนี่ยเดี๋ยวไล่ก่อนတရားပေးလို့မရဘူးလားမလက်ထပ်ပေးလားမလက်ထပ်ပေးထားလားမလက်ထပ်ပေးထားလားမလက်ကဘု80ပဲထွက်တယ်ဟော90မရဘူးလားတရားပေါ်မှာစီးတယ်တရားပေါ်မှာစီးမှာနော်ကြောက်ကြိုက်တယ်မာရီနော်တရားအောက်တော့ကြိုက်တယ်တရားတော့မပေါ်ဘူးပြဟုတ်ကဲ့မဟုတ်ကြည့်မယ်ကြည့်မယ်မာကြည့်မယ်ဘာလေးဘလားလဲ200 200ပြောရင်ဒီနေ့ပြောမှာတော့ကောင်းမှာလေ
你你表吗？我哪表吗嘞？十几点了嘛？十几点了嘛？哦。十几点了嘛？对不对？叫到你奶奶接的，看你远了。Hello。哪子要接的？哪子要？挂嘛了，不拉皮条了嘞。哦，都这边，那俺这要报呗，都在俺这要报呗，接着吧。那边不会开呢，给你试一下。没有。大理还叫的呢，他老大没睡你过的，老家的老古都好歹过，奶奶老家的。哪个呢？啊，上路买出了 A 到六个 A 到。玩呀，奶奶的手办呀，奶奶接路的呢，老家奶奶的老家看来的，你的老板工老师呢，过来过来就那都点什么？我那个个谁来？过快脚先谁来老便宜？我那哪不了那边？不哪嘞？东呀，小白又东呀，哪个的？你试试老家吧，不哪嘛嘞？谁玩家的？谁玩？接着，三百，三对半。这么紧张吗？怎么来呀？干啥呗？叫他奶奶叫啊。有人点了买的，他就想冒酒，他收费。你别在那坐着听呀，他拿个屁来了。对。你他妈的去哪？叫他我管呗呢，叫他要来吧，干啥点？没话没票，那干啥没多少，那多。穿的吧呀，没票的，你敢去别的吧？那。啊，结束吧，奶奶叫完了，该么该的吧？那好，那结束吧。你讲了不讲别的？打那个是对嘛？等到我睡着嘞。OK。就那个吧，没得啊，家里那好热闹得了，我老板得没得？那就那个。打你也等你噻，这看妈妈带屋里嘞，哇，发等你，不让妈骗妈的。哇，笑死了。对呀，他应该是。哎，没那个骗啊，我感觉他的脾气啊，我的小脾气啊。给阿老那没睡你个吧，明个了吧，明个了吧。那个阿的没弄谁买的，明个了吧？那刚刚的生意了回家吧？那，完了生意了回家吧？来了，好了，那个好的你啊，就那。哎，古镇不老嘞，古镇那等你家的好，古镇不然那等太别的照顾，对吧？古镇呗，知道不？知道吗？古镇里等你养来的，不呢？那给里等有没有说养来的？给你，明年年你买嘛，生生嘛便宜的。那给你，那给那等吧，对吧？嘛比较贵啊。我知道，知道吗？那给太没得他好，那古镇家的属于嘛？哎，知道都汤饺的，古咸鸭子的，古也别的，哦，不会在贵县里边带啥嘞？今年还到古票的，古镇的都老带的，但嘛，那给那等太别他了，好嘛？小俺你说嘛，比较老贵啊！小那些嘛，那给那等下见你给了不呢？见你给了不？就那古镇那家的，说比古镇里等要来的，这个人古镇不那等一般了不？那等有嘛比较骄傲的多，吃不饱呢。阿弟了阿弟了，都来楼盖烟面的贵，就那的楼盖把马达木着的，小的来说了，都多的楼盖面的不呢？楼盖啊，都都的北边阿的北边那干啥的？就是几了不呢？就那养人了，他来老干的嘛，生意样的。就那毛皮说毛皮说，那哦，门里说门里，也里里头打来多的，是不？打的不了嘞，哪里奶奶二百一千了？那谁要养不啦？不拉嘛皮嘛了？那谁要接的？俺你那天要不捞出来？哎，你啊，那谁要不啦？俺你啊嘞？哦，是俺这皮的嘞，都聊没要，那谁要割开了没要了？没留了。记住了，那哪里皮皮高？哪里等零钱没有？那等零钱过多一点，那些小爷的都是不等呢，没事啥的，本都上楼的嘞，十皮包。那些小爷的，本来老板那些小爷的，就那面的时候慢慢没有留过，吃饱老皮包那回呢？吃饱老皮包呀，哪回？这样啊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 这
ပန်းကဒီနေ့ပိတ်တယ်လေပန်းကဒီနေ့လည်းပိတ်တယ်မနေ့ကလည်းပိတ်တယ်ငါကိုရနော်ဘာလဲကျွန်တော်ဘာလဲဘန်းနဲ့လွှဲပေးလိုက်မယ်မိုဘိုင်းမင်းကင်းလို့ပါလို့လေကြားလားအဲ့ဒါဆိုရင်အမှုလေးဆက်ရှင်းလွှဲပေးမယ်နော်မိုဘိုင်းမင်းကင်းဒီပိုင်းနဲ့ယူမှာဆိုဆက်ရှင်းလွှဲပေးမယ်မနေ့က150ပွဲတစ်သိန်းနေတဲ့တော့တကယ်တမ်းအပ်ဖို့ပေါ့နော်မနေ့ကညနေပိုင်းကျွန်တော်တို့ရုံးပိတ်မှဖုံးဆက်တာပေါ့ဒါမဲ့ဒီစေးမတွေကတနင်္လာနေ့မှာငွေရမယ်ပြောလို့တဲ့သူကပိုင်ရှင်ကငွေလို့လို့ရောင်းတော့ဆိုတော့အဆင်ပြေလားမပြေလားသူပေါ့နော်ငွေလှဲလို့ရလားမရလားသူပြန်ပြီးစဉ်းစားသွားတယ်ပေါ့ကျွန်တော်ကလည်းစနေတနင်္လာဆိုရင်ဗန်ပိတ်လို့ရှိရင်ငွေရဟိုဘယ်လိုပြောမလဲကျွန်တော်တို့ကွက်တိပဲရှိရဆိုတော့လေကျွန်တော်ရှင်းရမယ့်ဟာတွေတော့ပဲရှိတာဆိုတော့ကလေးဘာမှမလဲညီကတရားကက်ကက်မှာနော်တပည့်ရစီအောင်မလားဟာလေအောင်မလားဘာတဲ့အောင်မလဲဦးလား55ပေးမယ်55ငါတိုင်းတက်ပေးမယ်ဟာညီကြော်လေးနည်းနည်းရမ်းကျဲလို့ဟမ်ရမ်းကျဲတာရရမ်းကျန်းတာလည်းမတူတော့ဘူးနော်လောက်ပါလောက်ပါငါညီလောက်ပါစီးမလားဟော55ကိုမစီးဘူးပေါ့โอเคကျေးဇူးပါနော်ဘာပိုင်ကြီးလဲကြောက်လေးဒါပြပြပါနော်တဲ့တော့တဲ့ကျင်တယ်ငါကြီးကနော်မနဲ့တာအခက်ကလေးကျေးဇူးပါအားလုံးအားလုံးကျွန်တော်လိုက်ကိုဝင်ရောက်ကြည့်ရှုတဲ့မိတ်ဆွေတွေရောလာရောက်ရောင်းချပြတတ်တဲ့ကွဲသားညီကိုတွေရောမင်္ဂလာပါနော်လုပ်ငန်းကံကံနေဖြစ်ကြပါလိမ့်ပေါ့နော်ကျွန်တော်ဆုတောင်းပေးရမှာပဲကွယ်နော်ကျွန်တော်ရေနာလုပ်ငန်းပေါ့အဲ့ရင်နာလုပ်ငန်းလုပ်တဲ့အတွက်ကြောင့်မုံမြတဲ့စိတ်ကိုတော့ထားရမှာပေါ့ကွယ်နော်။ဒါလေးပဲလားလေ။ဟုတ်ရေးပြရမှာပဲ။150တော့ဝေးသွားပြီကွယ်။ကြောက်တာလေးချင်း။ဟုတ်စလိုက်လေအလားခုအမှလားအမှဆိုရင်ယူမယ်မဲဘူးဆိုရင်ဖြေအောင်လို့။ချေတယ်။190တည်းရလိုက်ထဲမှာရောင်းတာမတွေ့ဘူးတဲ့။ဟုတ်တယ်ကွယ်။အဲကျွန်တော်ကဒီ1200နှလုံးစီးတဲ့ကြောက်ကိုယူတဲ့လူကဟို3လေးဦးရှိတာကွာ3လေးဦးရှိတာဟိုမှာပထမဒီဦးကျွန်တော်တို့ပထမဆုံးလာယူတဲ့သူကိုမှတင်းပေးလိုက်တာပါနော်ဒုတိယလူကိုတော့ဟိုမပေးတော့သူကနည်းနည်းလေးဟိုအဆင်မပြေလို့ပေါ့အဆင်မပြေတဲ့လူဖြစ်တဲ့အတွက်ကြောင့်အဆင်မပြေတာဆိုတော့ပေးတဲ့လူဖြစ်ရမှာဆိုတော့ကျွန်တော်တို့ကတင်း90တန်လေးကိုပေးလိုက်တာပါနော်ပေးရမယ့်လူဆိုတော့ကိုကြီးကျွန်တော်တို့ကြည့်ပေးရတယ်ဗျကျွန်တော်ရှိမှာအများတန်းຢာပိုင်းຢာကြီးပိုင်းထောင်ပိုင်းထောင်ပိုင်းနေဝယ်နေတဲ့မိတ်ဆွေဆိုတော့လေသူမျက်နာမပြတ်သွားရအောင်ကျွန်တော်တို့ဘက်ကဟိုသူ့ကိုရှင်းတတ်မှုလေးရအောင်လုပ်ပေးတဲ့တဘောနဲ့ပေးလိုက်တာပါနော်အဲ့တော့တခြားတို့မဟုတ်ပါဘူးရင်းခါကျွန်တော်ထောင်ပေါ်ကြောက်ရောင်းပေးတဲ့မိတ်ဆွေပါနော်အခု90လေးရပါတယ်ကွာထောင်ပေါ်ကြောက်ရောင်းပေးတဲ့မိတ်ဆွေပါတဲ့2005နဲ့သူပြန်ရောင်းလိုက်တယ်ဆိုတော့ကြောက်ကလေးမှတ်မိလားမသိဘူးနော်အကြောက်လေးကြာပါတယ်မိတ်ဆွေပါမန္တလေးရပါနော်မန္တလေးရကိုပါဗာလေးဘလားလဲ80နီနီဘလားပြမလဲနီနီကက်ကက်30နီနီလောက်နော်တစ်ဆယ်ဟောက်ကက်ကက်ကြိုက်တယ်ကောင်းကောင်းပေးမယ်ချက်ကသေးတယ်ကိုရလှုပ်ချက်ကျင်းတယ်တဆရာကောင်းကောင်းခုံလေးလာရမ်းလာရနော်ကျွန်တော်ရေလေးဆွပြပြီးမှာကောနော်ရင်းချင်းရေသားချင်းရေသေးချင်းရေသားချင်းတဆရာကြိုက်တယ်ဗျတဆရာ1250ရောက်သွားတဲ့ကြောက်ကတော့နှလုံး1250ရောက်သွားတဲ့ကြောက်ကဖြီးလိုက်ပါတယ်လို့ပြောနော်ဒါလေးကပြန်ပြီးတော့လိုက်ထဲမှာပြောပြပေးတာရရင်ရတယ်ကျွန်တော်ပြောပေးမယ်အခုတို့ဝယ်ထားတာ1600ဆိုတော့လိုက်ထဲမှာလာယူကြတာဗောနော်ယူတာပဲယူပေးမယ်ဒါပေတိပေါ့အခုတို့ကျွန်တော်လိုက်ခရမိတ်ဆွေတွေတီးပွင့်ရအောင်လို့ကျွန်တော်တို့ကแชร์တင်းပြန်လုပ်ပေးတာဗောနော်ရှင်းပေးမယ်နော်တစ်ဆယ်ရောက်မရဘူးပေါ့မရရင်တော့ကျေးဇူးတစ်ဆယ်ရောက်တော့ကြိုက်တယ်မလားပေးထားလို့လဲပေးတယ်ခုမှလေးရတာပေးစေးလည်းမရှိဘူးပွင့်လည်းမပွင့်ခိုင်းဘူးနော်အခုတို့ကျေးဇူးပါအခုကြည့်မယ်နော်ကွယ်ရိုင်းမတော့ပါနဲ့ဗျာကျွန်တော်ဒီဘက်ကလက်လေးရှာရမှာပေါ့ကျေးဇူးပါနော်ဆရာကျေးဇူးပါဆရာကျေးဇူးပါဗျာအလုံးချင်းအားလုံးကြည့်ပေးပါမယ်နော်စိတ်ရှိကြရအောင်ကျွန်တော်နော်
维卡，维卡来接住吧。好下好下过，那得来没听呢？哪个？哪里不哪里？啊，东亚东亚老板。东亚，你你票？你你第二行的老师，没比过人。一来没付我过，干啥呗？叫他来交的。OK， 接住。等你们说，这是要解的，那回了。接住。那是啊，你这里也没考驾吧？那一来没付。看到你那司机的驾照吧？就那得了了，那台的起码第二部你也得先买呀，都在带过嘛，我就叫你背过嘛，说的。他的接住吧，他龙井几笔嘛？那他龙井，谁来多少？谁来？他的接住吧。他的谁背他的呀？没你来接的，接住吧呢？阿龙阿龙，明个喇叭不？谁叫你摘六果的？这谁叫你的？别喊你了，哥！谁人叫你啊？别喊你了！谁人叫你别来？别胡说八道！我明个喇叭可以。谁人叫么师傅呢？司马见到都亚嘛呢？司马亚嘛要命嘛？等弟弟见到都等亚叫的亚到小宝嘛要命了不？哎，亚叫的亚到哦，辣椒都没有，这单独要命没呢？接着吧呢？回答你过来，外边进来别叫的啊！蓝见到呢没盖过片的，盖到那一站呢？阿贝贝们。阿贝贝，那咱来接呗，接呗。好的，弟弟，你也是有舅舅抬轿，你阿弟有接呗。接的也是没有到，哦呀。没有嘞。他来接住吧。接呗嘛，宝贵呀，那接呗吧。我说接呗嘛，来了，叫完我的，叫完生的是吧？就那我们拐杖你过的，接呗嘛就来了嘛，那剩下接呗呗，干嘛那学接你啊？那接呗接多少呀？哎呦，恁俩老老样。哪里不拿嘞？你你不拿嘞？你你。老姐嘞。这是要债的。是要弄没要了？没要了，背着去了。是没要了。哦。没了吗 ？OK， 行，背着去了。真的对没开。好好。撇大了。我们撇大，冒大了，撇大慢慢的。就几岁？你别的钱哦。这个进来的地方不？你就那里几岁？他打的烟面的，我隔了一个来打的多奶奶，你他洗的，他撇的钱嘛，都那嘛冒大呗呢。叫出来个六七万的，叫撇的没水的地方，那叫撇的没水的地方，叫干就那路啊，撇大的呀，他手脚的酸嘞。这铁片三到三么公老铁啊，好来些的，这叫啥嘞？撇单也行，我阿弟六八百呢，叫说的撇单毛毛病，撇单也熬你六千多，就那都一人拿路没靠到的呢，有人搞撇搞熬你呢，但就那个杨三路也蛮不多，喏，但没耽误那西嘛不多，喏，有人没怕干嘛多比哦，对里面叫公搞撇的嘛，我那阿弟六八百呢，都下八路耽误面了嘛呢，下八的必须买那边老干嘛路老干嘛吧，就那。地地瓜嘛不，下巴里里但不面里里边吧，嗯。他不拉嘞。哎呀，表爷，你不拉片吗？地地瓜不要烤完吗？谁搬家的要？我留了。快点，快点，走。一包都拉里边，嗯，刚刚要家的哦。不拉背他多嘞？哎，我背他们背的有啥贵呀，老板？好啦，俺也买了，那，不拉买了，俺也买，那俺也买，我们来回。这地方干碰巴路线咯，本来我就撇他嘞，低下了，不能低下了。这地方干么巴路，撇他妈他了，他妈没买，奶奶没撇他了，我地地位没要着呢，你那就那背地背地叫背地叫撇了呢，地方嘛就那碰到他。啊，妈说那点碰巴的呀，碰巴就行啊，碰巴十比几来就行。骗人呀，买人那叫干嘛骗他了？这都都不巴拉不留鬼了。咱们不说现在这都都啊，哦，南马巴路了，哎，阿弟阿勇我嘛目的比嘛，第八个，第这盖过，第朋友这都都啊，谁不老提背来嘞？第八个碰巴嘛，几比嘛看买呀嘛，过个家碰巴巴的这都啊看买看，都说那第碰那啥票出来了，那阿弟就完了。百姓啊，来来啥票他了呢？对吧？个一问路偷他了，骗倒闭他了，不？那咱们嘞，细细的呢，他碰那后边带开那了，有没有戏？他的有，他的有。那些你
ဒီဘက်အထိုင်တစ်ခုတည်းဆိုတော့တော်တော်တရားဟုတ်ပဲဒါပေမဲ့ဒီဘက်ကအဖုံးပါမယ်အဖုံးကြီးဝင်ရမယ်ဆိုရင်တော့ရာကြောက်ဖြစ်ရင်ဖြစ်မှာပါနော်ဟုတ်ကဲ့ဟုတ်ကဲ့ပါနော်ဒါကျွန်တော်လိုက်ထဲကကြီးရှိတဲ့မိတ်ဆွေညီကိုတွေလည်းဗဟုတုဒ္ဒလေးလာတဲ့ညီကိုတွေအတွက်လည်းအတွေ့အကြုံလေးရအောင်လို့ကျွန်တော်တို့ကပြောပြတာပါနော်ကြောက်စွာအဲ့ဒီလိုမျိုးပြအဲ့တော့ကျွန်တော်တို့ကလည်းအဖုံးမစုံရင်ဈေးပိုရတယ်ပြီးတော့ဝယ်တင်ဝယ်တင်ပို့ပြီးတော့ကြီးလို့ကောင်းတယ်ကြီးလို့ထိုက်တယ်ပါနော်โอเคเจซูอ่ะเนาะพี่เนาะมิงลาบาไปๆเลยต่อพี่ก่อนต่อต่อพี่ไปเจซูอ่ะเอาละแท้ไม่แท้เนี่ยเนาะเราเอาออกก็นี่พี่อ้าลองฉิบไปมั้ยอ้าลองอ้าลองอกโตตะอู้ชิ้นเดียวชิ้นอกฉิบไปมั้ยเนาะเจซูอ่ะครับเอาฉิบไปมั้ยมาฉิบไปมั้ยขนาดนี้บาเนาะမောစီစာမနေ့ကဆိုတယ်မောစီစာလေး60 65ထိပေးတာမရဘူးပြာနော်ကျေးဇူးတင်းတင်းမောမောလေးလက်စလုံးလောက်လေးဆိုရတယ်အောက်ကောင်လေးလည်း80လောက်ကျမှမေးပြီးမယ်ဆိုတော့စမပြေတော့ဘောနော်ချော်လေးကကျဲသွားတယ်ဘောနော်ကျဲပေါက်ဖြစ်ကျေးဇူးဝေခာမျိုးတန်းချော်မျိုးအဓိကကြည့်အောင်နော်ကျေးဇူးပါဟုတ်ပါဒီပါအမြတ်တော့ကျွန်တော်ကြည့်ပေးပါမယ်နော်အားလုံးတော့မိတ်ဆွေညီကိုပေါင်းလဲကျေးဇူးပါနော်တိန်150တိန်150ပွဲတိန်တန်လေးကပိုင်ရှင်ကစဉ်းစားနေတယ်ဟုတ်လားကျေးဇူးပါနော်ဟုတ်ကဲ့ပါကျေးဇူးပါနော်အားလုံးမိတ်ဆွေကြီးကိုရေကျွန်တော်လိုက်ကလေးကိုကျွန်တော်မြန်မာနိုင်ငံလူနိုင်ငံသားပါနော်မြန်မာနိုင်ငံသားအားလုံးကြီးခွင့်ရမယ်ဗဟုတုဒ္ဒလေးပါလိုက်ထဲနေကြီးပြီးမှတစ်ခုရသွားမယ်ဆိုရင်ကျွန်တော်တို့ကကျေနပ်ပါတယ်နော်ဒါလေးဆိုလုံးခဲ့တဲ့3လလောက်တယ်နော်ကြားနေပြီတော်တော်ကြပြီမတည့်သေးဘူးနော်ဘိုးလေးစေပေးဘူးလေဘယ်တော့ရောက်ပြီလဲဟမ်ကိုစေးပေးဖို့ရတယ်ကလေးရောပိုင်ရှင်ကတော်တော်ကြာပြီနော်ကြောက်ကအရင်အချာမခံရဘူးပြကြောက်ကလေကျွန်တော်ရှောင်းရင်လည်းကြောက်တမတကယ်အစ်မနေကြောင်မြင်မြင်ရောက်ပြတာမြင်ရင်လည်းမြင်မြင်ဆန်တဲ့ရောက်ဟာလေးလို့သွားတယ်နောက်ကြောက်ထက်လို့ရတယ်ကြောက်ကြီးကကိုယ့်လက်ထဲမှာရမ်းချနေလို့ရှိရင်ဈေးတန်းကျတော့အိတ်သွားတာဗောနော်900ထွက်တဲ့ကြောက်က900ကိုမရောင်းနိုင်လို့ပဲဖြစ်ဖြစ်ဟိုလောဘကြီးလို့ရလို့ဗောနော်ဟိုလိုအပ်ထက်ပိုမျက်ရှင်လို့ပဲဖြစ်ဖြစ်မရောင်းလိုက်ဘူးဆိုရင်နောက်ထပ်လူပြလို့နှစ်ဦးသုံးဦးကလည်း900 550 450ပတ်ချာလဲပေးပြီဆိုရင်တေးကြတယ်သူက900ပတ်ချာလဲတန်နေတယ်ဒီဈေးကွက်နဲ့အထက်မကျော်နိုင်ဘူးပေါ့နော်အဲဒါအောင်မတူက800လောက်မှန်ပြီးပါမရမရှင်း800မရမရှင်းအကြောက်ကိုတိုက်တယ်လားနဲ့ရှိ2လ3လလောက်တိုက်တယ်ဆိုရင်တေးကြတယ်900ပေးတဲ့လူက300လောက်ပဲပေးတော့မှာသူကဈေးကွက်ကျသွားတာပေါ့ကောနော်သူကကြောက်ကအမြင်ကများပါများရင်လေအမြင်ကများပါများရင်ကျွန်တော်တို့ဈေးကျတတ်ပါရဲ့နော်ကိုတို့လက်ပတ်မျိုးလေးကြိုက်တာတဲ့ပဲသိရှိလဲတဲ့ကျေးဇူးပါမစ္စတာကောမင်္ဂလာပါငါကွေမင်္ဂလာပါကျွန်တော်လက်ပတ်ကတော့ဈေးမေးတဲ့ဒီကောခဏခဏရှိရတယ်ကျွန်တော်ဈေးဖြေရတာတော့မှဘယ်လိုပြောမလဲမျက်နှာပူလာရယ်ဗောနော်ဈေးဖြေရတာတော့မျက်နှာပူလာတယ်အဲ့ဒါကျွန်တော်180နဲ့ဝယ်ထားတာပေါ့နော်180နဲ့ဝယ်ထားပါတယ်လက်ပတ်လေးကကျေးဇူးပါလာမယ်နော်ကြည့်ပါအဘကိုရောက်မယ်ပေါ့နော်ဘကရလာလာမယ်လာမယ်နော်ခါလေးခါလေးပေါ့ဘလောက်လဲ300ဒီနေ့ဘလောက်လဲအမွေလေဟိုစရာအလုံးကြီးနော်ကြောက်ကရေခူးပြပါတောက်နေပါလေမပါဘူးပေါ့နော်ဘဲဦးဘဲဦးချက်ဦးပုံမှာရှင်းရှင်းမြောမြောနဲ့ကုန်ကြီးဘယ်လောက်ရှိလဲပေါ့နင်းနီးဘလောက်ဖြစ်မှာနင်းနီးရခဏကျွန်တော်ကြောက်ပေါ့အောင်ကြည့်လအောင်ကြောက်ပေါ့အောင်ကြည့်လအောင်နင်းနီးဘလောက်ဖြစ်မှာကြောက်ကြိုက်တယ်ကြောက်ကြိုက်တယ်ပြအောင်ကြိုက်တယ်
နည်းဦးကိုကျောင်းကရပ်ပတ်ကျဲလို့လေရပ်ပတ်တွေကျဲလို့နော်ယူတန်းတော့ကောင်းပါလေတက်ကောက်တော့မိပါပါရှာရှာမနည်းဦးတော့ဖွင့်ပေးရမလား30ဘလားပါလေအားလည်းပေါ်ဆောင်နေတယ်အားလည်းပေါ်ပါလား35စီးပါစီးပြီးမဟုတ်တယ်ကိုစီးပြီးဆွဲလေငါကိုရမစီးဘူးကလည်းမဟုတ်ဘူးဟုတ်ကဲ့35စီးမလားဘာမှစီးမလဲကိုတော့တို့နေအတားလည်းမလဲခေါင်းကြောက်ပဲတော့ခေါင်းကြောက်ပဲမိရတော့တော်တော်တော့ထုတ်ပေါ့ကျွန်တော်ပြန်ပြီးတော့ဆေးပြီးတော့ရောင်းရမှာနော်ရောင်းရင်တော့ကောင်းကောင်းဖြစ်မှာခင်ရင်တော့အတားတန်းကရိုင်းဆန်းတာတို့ချက်သွားတာတော့ချက်ဖို့မလွယ်ဘူးပေါ့နော်ကြောက်ကတော့လှတယ်လုံးထိုင်ရတော်တော်လေးလှတယ်ဝိတ်လည်းရှိတယ်ဒါလည်းဝိတ်ရှိရအောင်ဝိတ်ရှိကြည့်ရအောင်လေပိတ်တာနဲ့ကျွန်တော်တို့လေပိတ်တာနဲ့90တားရှိလေပိတ်တာနဲ့80တားရှိရတော့ဗျာနိုင်တော့လက်ပြင်ကောက်တော့စောင်းနေရတော့လေ35စီးပါငါဗျာဟိုစီးပြီးဆွဲလေအကွာမင်းလည်းစီးနေကြအောင်ပဲပြောမယ့်လူလည်းမဟုတ်ဘူးခေါင်းနေကောက်နေတယ်ဇမင်မွေးချုပ်ကောင်းမယ်နော်စီးဒါပိုင်ရှဲတော့ပြောပါပဲလေ50ယောက်ပဲตัวอลุงจี้โลเลยนะเออเย็นดองเลยมาดองโอเคโอเคบราดอลุงมีปอกดิไอ้กุยตัวจ๊ะตัวละมีปอกอ่ะล่ะวะนะตรง35 35ชี้ป่ะชี้ป่ะแต่ญาติ35ชี้ป่ะชีบะไม่ยามาซื้อ30เลยอ่ะซื้อนะโอ้ชีบะป่ะไม่ยายเจอพุ่งไม่ใส่แต่กูซื้อลูกไม่ยายยีนตัดไปมั้ยพุ่งใส่เนาะไม่ตัดไปတော့ตะบะกะให้จี้อ่ะนะเชื่อซื้อป่ะยามาโอเคโอเคป่ะไม่รอดแน่นะตะลิเชื่อซื้อนะตะลิยาบอวันนี้ไปโชว์ตะบะกะให้ลานี่ป่ะเว้ยนะပါတယ်ကျေးဇူးပါ။ဘုန်းကလည်းစီရနေတယ်ဆက်လိုက်ပါ။ကျေးဇူးပါ။ခါလက်တွေညံ့မယ်လို့ခဏလေးပါ။စီးပြန်တယ်တဲ့။ဦးချင်းတွားရအောင်။ရေးရေး။ကျေးလာ။ဘယ်လိုလဲ။ကျေးလာကြီး။ကျေးဇူး။ကျေးဇူးပါနော်။ပါတယ်ပါတယ်။ဘာလဲ200နေရအောင်ရမလား200ဟမ်200200200နေဘယ်လိုပြန်ပါလားတော့မင်းတရား200တကားဟာမင်း200တရားပေးရမလဲဦးတော့တရားဆို80လောက်ကပေးရဘလားမလဲဘလားမလဲဘလားမလဲ200နေဘယ်လိုဘလားပေးရလဲငါညလာတယ်တရားပေးသေးမရှိတရားတရားလို့တရားတရားโอเคကျေးဇူးစီးတော့ငါကြီးစီးတော့ကြောက်တာမင်းပန်းမဲပန်းဆန်တယ်တော့ကြောက်တာကြည့်လိုက်ဒီမှာကြည့်ဒီမှာကြည့်ပန်းဆန်တယ်တွေ့လားအေးကျွန်တော်ရမလို့စီးโอเคဒါလေးတရားတရားစီးမယ်ဒီမှာတရားစီးရမင်းပြန်လာကြတော့ငင်္ဂလာပါဟုတ်ပြီဟုတ်ပြီအဲပွဲတိတ်ထည့်ပေးလိုက်မယ်ရလားကျင်းလားနေထပ်ထပ်ပေးမယ်ရလားဟောရတော့โอเคမင်္ဂလာပါဗျာ914ရောက်မင်္ဂလာပါကျွန်တော်ပြပြလေးပပလေးတွားရအောင်အကြည့်တလေးနဲ့ပေါ့ဗျာကြောက်လေးရတာမရတာကဟိုရမရရင်လည်းကျွန်တော်တို့ရတဲ့ကံမပါသေးလို့ဗောနော်ကျွန်တော်တို့နာမည်ပါတဲ့ကြောက်ကျွန်တော်တို့အောင်မဲကြောက်လေးမလာသေးလို့ဗောအနာတော့မိုက်တယ်ဗျာနော်အနာတော့ဟိုဗုဒ္ဓယောဟန်ယထာလန်းကြတယ်ဗျာနော်ဘယ်တွားလို့တွားမှန်းဘယ်ဖြက်ဘယ်ကနေပြီးတော့နန်းဆွဲပြီးဖြက်လို့ဖြက်မှန်းမသိဘူးနော်ဟုတ်ကဲ့ကျေးဇူးအနာလေးကြံသွားလို့ကြောက်လေးလာရနော်ငါ့ကိုကြည့်မယ်နော်ဟာဒီနေ့မှစီးတယ်ဟာလားလားဘယ်နေ့ဟာဒီနေ့ဟာနော်တိတ်တရနေရတော့ပြောတယ်နော်လာကြပြီဒီတန်းသမားနဲ့နာတလုံးတော့ပါဘိုင်းတော့တိတ်မတွေ့ရဘူး
ยังไม่ลาบยาบ้างเนาะใช่ใช่เจ้าเนี่ยลาบอยู่တော့ใช่ใช่อยู่ดีกว่าเมียอ่ะดิเดี๋ยวนี้ใกล้อยู่อานามันก็อามนาบาเนี่ยเมียเต็มไปเต็มไปใกล้เต็มไปอยู่บ่ท้อ30ตอนนี้ชื่อซิท่านไหนมาสาราชื่อเลยอ่ะตรงนี้ชื่อติเฮ้ยอันนี้มาจริงๆจริงๆเนี่ยแล้วก็อ๋อโหพี่ลาพี่งาก็อีลาพี่จ้ะลาพี่เนาะจนไล่เทียะไม่สวยดิสกาเปลี่ยนเปียวโพคอมเมนต์นี่จี้โพโลแอดด้วยน้าเล่นပြီးတော့ခွင့်လုပ်ပေးပါจนชื่อมาดิมาเนาะဒီမှာကွင်းစားညီကိုတွေအများနဲ့အများနဲ့အများနဲ့ကျွန်တော်တို့ကမင်္ဂလာပါတဲ့အများနဲ့အလုံးလောက်ရတာဆိုတော့လေသူတို့ရှေ့မှာအာယုံဆိုင်ပြီးတော့ချောင်းလေးတွေကြီးပြီးနေရတာဖြစ်တဲ့တဲ့ကြောင့်เนาะဖြစ်နေတဲ့ကြောင့်လောက်ချမ်းသာအဲ့35နဲ့ညီမရရခိုင်းနေအောင်ရပြီကိုရောက်တယ်เนาะโอเคအဲ့ကွဲလက်ကြီးထည့်ပေးမယ်เนาะမရောက်ရဲ့ဟုတ်ပြီကြည့်မယ်ကွေဒါလေးဒိန်း30မရဘူးတဲ့ကွေဘလားမလဲဘနာကအချွတ်ကလေးကြအချွတ်လေးဘလဲဦးတော်ကျောက်ကလေးမော်စီတာလည်းမဟုတ်ဘူးကြောက်ငါဖြည့်ကြည့်ရပြင်းမလို့ဘူးဒါလေးမနေ့ကဟာဒါလေး30မနေ့ကဒါအကြီးကောင်ဟိုအငယ်ကောင်20ချင်းတူနေရနော်20ချင်းတူနေ20နှလုံးဖြည့်မယ်ဒါမနေ့ကအကြီးကောင်ဒီခုနပမာဏ20ဟာဒီနေ့စီးလိုက်တဲ့အငယ်ကောင်အသေးကောင်နော်အသေးကောင်ဟုတ်ပြီတရား30လေးစီးတာ130ပွဲတတင်းလေးစီးနေပါတယ်တော့ကွေနော်ဟုတ်လားဒီနေ့20ဟာကြီးမယ်နော်ညီမလေးခုံကညိုသွားတယ်နော်ခုံညိုကြီးဖြစ်သွားတယ်နော်ချက်စီနည်းနည်းလေးညော့သွားတယ်ချက်လေးလာတယ်မကျေးဇူးပါနော်ဘိုးရောပါဘိုင်းရဲ့ခါနော်ชวนเลยป่ะล่ะนี่เปียวนี่50นี่50 20ยอมมะล่ะไม่ยอมล่ะมาขึ้นมาเลยกุ้ย30ปอมมาเจ้าก็ตะบะไปชินน่ะเนาะตะบะก็ย่อ30ปอมมาสรแล้วไม่ไกลกูกุ้ยวันนี้อ่ะจนเราเอาแน่ชวนนี่ตอนติ้ง60ล่ะ50กูติ้งกวยล่ะไม่ดีนะอัจจ์4ตอนมิงลาขึ้นไปได้ลูกเราไปดูเลติ้งท้าไปได้โหกุ้ยเนาะ900အောက်ကိုကောင်းကောင်းရောက်ပါတယ်လို့900အောက်ကိုကောင်းကောင်းရောက်တဲ့အဝင်လေးတွေထွက်ပါတယ်လို့ချောက်ပိုင်ရှင်အကူကတော့ကျွန်တော်ရဲ့ပွဲရုံထီကိုလာယူသွားတာပါနော်အဲသူတို့ဇနီးမောင်နှံလားမသိပါဘူးနော်လာယူသွားတယ်သူဝန်တာပါလေဗျာသူတို့ဝန်တာပီတီတွေဖြစ်တော့သူတို့ကိုကြည့်ပြီးတော့ကျွန်တော်ကိုယ်တိုင်လည်းတကယ်ကိုကြည့်နူးသူတို့ရှေ့ပီတီလေးတွေကျွန်တော်စားရပါတယ်ပါနော်တို့ရေရားလေးလောက်ပါเดี๋ยวเลยอ๋อจิเมงาเวจิเมงาโตเลยดิมาแล้วก็ดันสิโอเคลาเมลาเมลาเมเนาะยังไม่โตบาเนยังไม่โตบาเนตานี่เปล่าเลยชูเป้เลยชูเป้เลยเดี๋ยวออกมาเปล่าเลยงาก็ย้ายไม่พอหรอก300ยาว10ใบจ่ายดิยาว10ใบยาว10ใบจ่ายดิงาก็อึจเอไม่เอาหรอกจอดตัวเนเนเลโหจอดตาเลเนเนถุยได้ถุยได้เลยป่าลูกอึจก็ไม่ยิ้วเลยอตาแรงอ่ะเจ๊ดิเตียเนี่ยซี้ดิเตียเนี่ยซี้ดิเตีย30น่ะเตียเนี่ยซี้ดิกระดาษนี่ก็တော့อึ๊กๆเตียอ้าวก็กางๆใจดิชูเป็ดบลูเป็ดอ่ะจะจี้อ๋อตัวเนเนอตาแดงสึกพี่ลาบิเลยอตาแดงซ้ําพี่ลาบิဖြတ်ပြီးတောက်ပြီးသွားပြီအနေသားတိတ်ပြီးမဟုတ်လို့ပိုင်ရှင်ကပြင်လိုက်ဟုတ်တယ်လူတို့လူချင်တဲ့အသားနဲ့လူချင်တဲ့ကာလာတာထွက်ရင်လူကခေါင်းမှာနော်သူ့မြင်ကိုမြင်ပေါ့ကွာနော်အားလုံးပဲဆက်လို့တော့များလားဘူးသူကဖြတ်ထားတာဟုတ်လားနော်ဆက်ကြည့်အောင်ခဏလေးအာဒီမှာဒီဟောဒီဘက်ကနေနော်တိတ်သွားပြီခုမှအဆက်မှန်သွားပြီနော်တရားအောက်တော့ကြိုက်တယ်ငါကွာအပွင့်သားတော့မိတယ်ဒါပေမဲ့ကာလာလေကလာလေးကနည်းနည်းလေးတိတ်နေတယ်မှာပါလေနော်ဘယ်လောက်ပေးထားလဲတော့ကျေးဇူးတရားအောင်မပေးဟဲ့တော့ကျေးဇူးပါခွေနော်လာမယ်တော့ငါခွေဟာရည်လေးလာမယ်ကျေးဇူးပါချစ်ကိုကြီးဒါလေးလိုင်းမကိုင်းလို့ပါနော်ဟာကြီးဒါလေးကတရားပွဲတိတ်နေစီးပါတယ်ပုံဝန်းကြီးပုံဝန်းကြီးအရေးကျွန်တော်တို့ပုတ်ချက်နော်ပုတ်ချက်လေးပါနော်ပွဲပါ။အေးပွဲတတိယပိုင်းမှာရှာမှတ်ပေးပါနော်။ပွဲတတိယပိုင်းတခုခုလေးဟိုအမှတ်အမှတ်သားလေး။နော်အမှတ်သားလေး။အဲ
တချစ်ဆယ်တိုင်းလားနှစ်ချစ်ဆယ်တိုင်းလားတော့နော်ကျိုးသားခဲ့ခါကြီးနော်โอเคရပါစေအနောက်တော့မပါစေနဲ့ကျိုးသားခဲ့ဒီနေ့က130 130စီးတဲ့အရေးအကြောင်းမှတ်ဝန်းကြီးပုတ်ချက်လေးရဒီနေ့100နဲ့ပြန်စီးသွားရယ်နော်ပွဲစားတော့မတူဘူးပေါ့ခင်ဗျာနော်ဒါလည်းပန်းပဲခါကြီးကာလာလေးပဲအရေးမဟုတ်ဘူးအရေးထိမရဘူးဒါလည်းမကန့်အရေးထိမရဘူးကောင်းတာကြည့်ပါအရေးကြီးကောင်းတာကြည့်ပါပါခါကြီးပင်းရတယ်ဒီပါခါအရေး150ဟေးဟေးဘယ်လိုအလားအလားကြီးလားလို့ခဏဟာလေးကအလားအကြားလို့ဘယ်ချော်ပါလဲ။အလားကြီးပါ။တပိတ်ချော်တော့ဘာကြီးကိုပြောရလဲ။ဘယ်ကဘူးလို့စင်ငားနေတယ်ဘယ်နဲ့ပြန်မဟုတ်ဘူးတပိတ်ချော်ဆိုတော့ဟာဘယ်နဲ့ကဖောင်းတော့အဲ့ကမျိုးတန်းပဲမျိုးတန်းပဲကြည့်မယ်လေကောမျိုးတန်းရော့တယ်ငါ့ကိုကျွန်တော်တို့ချော်ရတော့လုံတယ်နော်တပိတ်ချော်အထူးနဲ့တပိတ်ချော်အထူးကြီးပဲဘယ်လဲကောကတရစီပေါက်ထားတယ်လို့ပဲနော်ဒီမှာခွိုင်းတော့ဂျက်လက်ဂျက်လက်တွေကွာမှာချော်ရဘောမှာလည်းလည်းပူတော့ဘူးလားလေအဲ့တော့ရေမီးပေါက်အဓိကကြည့်ရတော့ကျွန်တော်မျိုးတန်းပေါ့ချက်တလုံးကမျိုးတန်းနံပါတ်1ပဲကိုနော်မော်ရီကိုဘေးဖယ်ထားလိုက်မော်ရီကိုဘေးဖယ်ထားကြောက်မျိုးကြောက်မျိုးတန်းကြောက်စီဘာဖြစ်ရတော့အခုံပေါ်မှာအတွင်းထဲမှာအဖြစ်တည်မဲ့အခုံပေါ်မှာရှင်းတို့ပုဂ္ဂဝါပေါ့ပြီးရင်ရမ်းချမ်းမချမ်းရှင်းတို့ပြီးရင်အရေးတို့နော်ပြီးရင်ကျွန်တော်အကာတို့ပါမပါအတာတန်းကောင်းမကောင်းအခုံပေါ်မှာဆုံးဖြတ်ရတာပေါ့နော်အာကြောက်ကြတော့မိုက်တယ်ဗျာအထိုင်လာတယ်အထိုင်လာတယ်မဲကျုံမှာရမ်းလာတယ်ဒါပေမဲ့မျိုးတန်းမိထိုးပေါက်မိထိုးပေါက်ကလာတွင်ပဲသွားပါမိထိုးပေါက်တွင်ပဲသွားပါတော့ဖြတ်လို့ရတဲ့ကြောက်ထဲမှာမပေါအောင်ဗျာတောင်းပါလားဟုတ်ပြီ Okay ကျေးဇူးပါအာပချီကျေးဇူးပါကျေးဇူးခေါ်ရပါကျေးဇူးခေါ်ရပါဒါလေးကဒီပါအရောပါပါလားဟုတ်ပါပါလားဒါလေးကမနက်ကတိန်း20နဲ့စီးတာဂျီဝဲလေးကြည့်မယ်ကြည့်မယ်ตาเลีย20မရဘူးလားလားဟေးဘာပိုင်မရရဖြုတ်ပြလိုက်ပြီနော်ဒီနေ့မနေ့စီးတဲ့30တန်းလေးဖြုတ်လိုက်ပါပြီตาเลียတော့ตาเลียတော့မနေ့က30တန်းပါชွှန်กาลาชွှန်กาลาเนเนလေးခန်းဒီရတော့ชွှန်กาลาရင့်မယ်အတာတန်းလေးကောင်းမယ်လူပြီးတော့ကျွန်တော်ကြောက်သားလေးချဲနိုင်တယ်ဘာလို့ချဲမှလဲဆိုရင်ရမ်းပတ်ပါတယ်နော်ရမ်းပတ်ဒီပါတယ်ကိုရမ်းချဲတယ်ဘာလို့ရမ်းချမ်းတယ်ကို20မရဘူးလားဘယ်လောက်မှလဲဟော50လောက်မှဆိုတော့မကိုက်တော့ဘူးညာနော်50လာမှဆိုတော့ကျွန်တော်ဟိုတနေ့ကဖြတ်လိုက်တဲ့ချွန်ကလေး60ကဒီထက်အစာပေါင်းများစွာပို့ပြီးတော့တာသွားပြီနော်အစီပါတယ်ပေါ်စီစာကျေးဇူးကျေးဇူးဘယ်ကကြည့်မလားဒါလေးကျေးဇူးဒါလေးကဈေးပေးပြီးဒါလေးကြည့်ဘူးလေဈေးခက်တာကြည့်မယ်ကြည့်မယ်ဟုတ်လားဟုတ်ပါပါလိုက်ပေးပါပေးအဲ့ရကြည့်ပြလားလေဗျအဲ့မဆွေချောင်းအဲကျွန်တော်ချဝေးခါမပေးရအခုတီရှော့ခဏရှိပြလားကောင်းကောင်းမဆွေချောင်းပေါ်ရမျိုးတမ်းမရအဲ့ချေစတာလေးချေစမဆွေရချောင်းမဆွေရဒီနော်လောရလားမျိုးတမ်းမရပါချေစဟုတ်ပါဟဲ့ချောင်းကုန်းပါလားကျွန်တော်အခုရှိရန်ချမ်းသွားရယ်နော်ရန်ချမ်းနေပြတာကျန်းကျန်းတော့ပါအပေါ်မှာအချုပ်ကအပေါ်မှာလာပြီးချက်နော်ဘလာပြောလဲ500ပြော500ပြောဒီနေ့ဘလာဒီရာကြီးပဲဆိုတော့မေးပြီရာမကြည့်ဘူးပြအချုပ်ကထိတ်ကျွတ်ပဲနော်တတော်လုံးမကျွတ်သူကဒီဘက်ကအသားရော့မှာအသားတော့ရိုးရိုးအသားဟိုအတက်ဆန်းနေညက်ချောနေအဆင့်ထီကိုမထွက်နိုင်တဲ့အသားမျိုးရှိသူရဲ့ရမ်းပေါက်ကလေဘယ်လိုပဲဖြစ်ဖြစ်ဒီအချုပ်နေရာပဲကျွတ်ပါကောနောက်ကနောက်ထဲတည်းကအကောက်ရော့အသားမျိုးပဲဖြစ်မှာပိတ်ပိတ်နေပေါ့နော်ကျောက်ရဲ့လက္ခဏာအားဒီလိုသွားတယ်ပေါ့နော်ကျွန်တော်ခက်မရတာပါကွနော်ကျွန်တော်ကျောက်ကတော့ဟိုဘယ်လိုပြောမလဲအတွေ့အကြုံနဲ့ခက်မရတာပါနော်ခက်မရတာပဲကျောက်ရဲ့ဖြစ်တည်မှုကိုကျွန်တော်တို့ရဲ့အတွေ့အကြုံနဲ့ခက်မရတာပါကွနော်ဖြစ်ပြကတော့အပြောင်းလဲရတော့မှော်ရတော့ဆန်ပါတယ်နော်ကျောက်ကတော့ကြိုက်ပါတယ်နော်ဒီတူတော်ပေါ့တဝိုက်ပဲကိုတော့ဈေးပေးရမှာပေါ့နော်ဘယ်လိုပေးထားလဲကွာရင်တော့900ပါဟို900ကိုဝေးမှာနော်ကျေးဇူးပါ6កောင်းလေးပြရတယ်ကျေးဇူးပါခင်ဗျာကောင်း6កောင်း6កောင်းကျေးဇူးလိုင်းမကိုက်တော့မကြိုက်လို့မကြိုက်လို့နော်လိုင်းမကိုက်မကြိုက်တာမဟုတ်လိုင်းမကိုက်တာပေါ့ကျော်လေးကတော့ကောင်းပါလားဟိုနဲ့လိုင်းမကိုက်တာ90ပြတယ်ကျေးဇူးဟိုဓာတ်လေးမရဘူးဒီနေ့ဟာလေးပဲလား17ရက်နေ့ဒီနေ့က73 17ရက်နေ့ဘယ်လိုလဲမရဘူးလားဟုတ်ဘလားမလား200လောက်ပါဩမာလေးတင်း80နဲ့ကျွန်တော်ဟိုကိုယ်ပဲအဲတင်း1000ကျောက်စီးတဲ့ကိုယ်ပဲ850လို့
300လို့လားနှလုံးပေါင်း1200လို့1250လို့စီးတဲ့အကိုတွေပဲနော်ကိုယ်စားအကိုစီရမနာမနာချွတ်ကလေးနော်အဲအတွင်းဟိုပါဗောအလဲအလဲပါဗောအလဲမှာချွတ်တာဗောအလဲမှာချွတ်တာဗောနော်အလဲချွတ်လေးဖြီးရအောင်ညီမ180လေးဖြီးရအောင်ဒါကပဲရှင်ဘယ်လောက်ရှိလဲ73လို့73လောက်ရှိပြီဘယ်လောက်ပြောလဲနီနီဝေဘူးတမရတော့ဘူးစီးပေါ်တာဒီပြက်လက်တခြားလားဝေးခါအရင်တယောက်ကတော့ပိတ်တဲ့စိ20ပြောတာပဲကြောက်ရမလားတခြားချင်းချင်းကြည့်အောင်တခြားလားပြီနော်ချင်းကြည့်အောင်အဲ့ဒါဒီဘက်တခြားလားကြောက်ကြည့်အောင်ချင်းကြည့်အောင်ခဏလေးဘာလေးကပြန်လာကြောက်ကပြန်လာမှာတော့ကိုကျွန်တော်ရှင်ကပြန်လာတယ်ကျွန်တော်ဈေးပေးပြီးတဲ့ဈေးပေးပြီးတဲ့အကြောင်းမျိုးပြန်လာတော့ကျွန်တော်တို့20ရှိရ20ဟုတ်တယ်ဟာညီမလေးအရင်လူပြောတာမှန်တယ် KG KG 20ပေါ့ပိတ်တဲ့ချိန်ဆိုရင်တော့12ပိတ်တာဟုတ်ကဲ့မှန်တယ်မှန်တယ်ဟုတ်တယ်ပိတ်တဲ့ချိန်ပြီးတော့ KG တော့73ပိတ်တာပေါ့ KG က20ဖြစ်မှာနော် KG 20ပိတ်တဲ့ချိန်က12ပိတ်တာဒါပေမဲ့သူကဟိုဘက်ကိုမကြော်နိုင်တော့လားမကြော်နိုင်တော့လားဘာလို့ KG တော့ကျွန်တော်တို့က73ပိတ်တာဝင်ရှင်ဟုတ်ကဲ့ဟုတ်ကဲ့ဟိုဘက်ကိုသူက20သူက KG ကကျွန်တော်က20ပဲဒီကတ္တာလက်ခံတာပါနော်12ပိတ်တာပိတ်တာနဲ့ဆိုရင်12ပိတ်တာ KG နဲ့ဆိုရင် 20KG ပဲလက်ခံဟိုဘက်ကိုမကြော်နိုင်တော့လားသူကဒီတောင်းဘာမကြော်နိုင်တော့လားဟုတ်ကဲ့ဟုတ်ကဲ့ချရရချလိုက်တော့နော်မှားပါခင်ဗျာဘယ်မှာဖြစ်ပါလဲဘာလို့လဲဆိုတော့ကျွန်တော်ပြန်စီးမေးပေးမယ်လေ။ဟာမဟုတ်ပါဘူး။ဘာဖြစ်လဲ။ 150 ဆိုပြန်စီးမေးမယ်။ဘာလို့တော့။ဘယ်လိုပြန်စီးမှာလဲ။ဘယ်လိုပြန်စီးမှာလဲ။ဘယ်လို150လောက်စီးမေးမယ်။ဟိုတော့ကျွန်တော်ဒီအောင်150လေးလိုက်ပေးထားတယ်။ကျွန်တော်ဒီဘက်100လေးစီးသွားဆိုလို့ကျွန်တော်တရုတ်က130ပေးထားတာလို့။တရားတော့ဘူးလို့ပေါ်တဲ့150ဆိုတော့ဟာ။ပေါ်တဲ့150ဆိုတရုတ်က130ပေးထား။ဟိုတော့ကျွန်တော်100လေးစီးဆိုလို့ကျွန်တော်စီးပေးနေတာအဲ့ဒီ။နောက်ခါလေးကျကျွန်တော်150ပဲတက်ပေးတာ။ဟာ။ကျွန်တော်ပြန်ဘူးပြန်ဆောက်ပေးတာ။ချက်ကတော့ခေါင်းချောက်ပဲနော်။ခေါင်းရမှာပေါ့အသားနဲ့မိုက်အလုံးကြီးရပါလက်ကောက်လက်ကောက်တွေပါတရားအောက်ကြိုက်တယ်တရားအောက်နင်းနင်းကက်ကက်ကြိုက်ဘလာမစီးပါလေ130လောက်ဆိုလို့ရကျွန်တော်ဈေးပေးပြီးသားဒီရောက်က130ဆိုလို့ရကျွန်တော်ဖြောက်ကျွန်တော်ပြီးပြောင်းတက်ပေးပြီ130လောက်ပါဘယ်လို80ဘာကူတူကလည်းမနောက်တော့နဲ့ဘယ်လိုမနောက်တော့နဲ့တော့မနောက်တော့နဲ့80ဘယ်လိုမနောက်တော့နဲ့မနောက်တော့နဲ့နောက်တော့ယူလုံးနေဒီလိုအလုံးကြီးကလက်ရှိကတရုတ်တရားတို့တိတ်မဝဲဘူးနော်ဟုတ်တော့တော့တရားပြရတာမလွယ်ဘူးလေလမ်းကြောင်းမကောင်းဒီလုံးကြီးနဲ့ဆိုရင်လေးမြန်ပေါ်လက်တင်လို့မရဘူးအေးဟုတ်တယ်အပေါ်ပြန်ဖို့လေလမ်းကြောင်းမလွယ်ဘူးအကျွန်တော်ကတော့ဂျင်းနဲ့ချက်တယ်ရအောင်ပြန်ဖို့လို့လည်းမလွယ်ဘူးဖားကဲကိုပြီးတော့ပြန်ကြောက်ဖြစ်အောင်လို့လေလမ်းကြောင်းမကောင်းတရုတ်ကလည်းမြောက်ပိုင်းလမ်းကြောင်းအတိတ်မကောင်းတော့တိတ်မဝဲဘူးနော်အဲ့တော့ကျွန်တော်ဝယ်မယ်လေ130လောက်ဆိုကျွန်တော်ဦးလေးကိုပြရအောင်ကြောက်ပြောပြီးဦးလေးကြောင်မလားဟာအတူကြီးချင်းပဲတော့ကိုဖြစ်ရကိုပြောတာတို့လို့ဟာစီးရင်လက်ခံရမှာပဲ130လောက်ဆိုကျွန်တော်ချဲလက်ဦးတက်ပြီးကျွန်တော်ပြအောင်ကြည့်ပြီးဦးလေးကိုညှိလို့ရတယ်လား130လောက်ဆိုကျွန်တော်ပြအောင်ဦးလေးကိုတရားပြောရအောင်ခံပြီးပြောလို့ရတယ်အဲ့ရောက်ဦးလေးကလည်းလုံးကြီးနေတာ80ပါအာနောက်တော့လည်းဒီပါဦးဘာဖြစ်တော့80ဘာလို့ဆေးမလဲတရား130လောက်ပြအောင်ပြောပေးမယ်တရား130လောက်ပြအောင်ပြောပေးထားတော့တရားကျွန်တော်ဦးပြီးရဲ့ဆက်လာတော့တရားပြောပေးထားတယ်ဟောအတူကြီးမှာတရားပဲပြတာအတေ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 
你朋友他朋友的没谁没谁培养着啊妈呗啊来没的哎呀等着培养表妹们哎呀等着就能培养他不如表你嘛看看对呀行吗对呀行吗谁不要谁不要别人就在我就在拜拜我把你就把你买买啊没要了谁的谁的变成大的啊叫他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 我就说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 我就
ဒီဒီဘက်တောင်လေးမှာကျွန်တော်တို့ဟိုဟာလေးပါသေးတယ်နော်ဒီမှာပေါင်းထားတယ်ကျွန်တော်တို့ပေါင်းထားဆိုတာကရှော့ကျွတ်တဲ့နေရာပါသေးတယ်ဒီနေရာမှာဒီနေရာမှာပါနော်အောင်ကျင်းနေရာလားလားကြောက်ကအောင်ကျင်းနေပြီတော့အာယုံလာထည့်နေရောရှင်ရလောက်ကြအောင်ပွဲသားနေနော်ရှင်ရခေါင်းရပါဒါလက်ကောက်မေးလိုက်ရင်တော့ရှယ်ပေါ့တရားရာဘတ်ချာလည်းနဲ့ခေါင်းလို့တော့တင့်တော်တတိကလာဆက်တာတော့လားဖိုက်ကလာမြင်မှုတော့ဟေးဗျာနော်ဒီကျွန်တော်တို့ဟိုတနေ့ကပြောတယ်ဒီကြောက်ကိုကြည့်တော့လေဝေခါတွေကတူတူကလာတတိကလာဆက်တယ်တူအဖြူရယ်ပဲရယ်ချွန်ရယ်အဲ့ဒီလိုမျိုးရယ်ဆက်တာရှိတယ်ပြီးရင်ကျွန်တော်အဓိကတော့အဖြူကတော့ပါမှာကြောက်သားကိုပြောတာနော်ကြောက်သားအဖြူပါမယ်ပြီးရင်ပဲနဲ့ဆက်မလားချွန်နဲ့ဆက်မလားတခါကျရင်နှစ်ကလာဆက်တာတခါကျရင်သုံးကလာဆက်တော့တခါကျရင်အဲ့ဒီလိုပါနော်ဝေခါရဲ့တဘောကဟုတ်တယ်စီရဟုတ်လေကျွန်တော်ပေးတဲ့ဈေးကိုပြန်ပေးတာကိုကမစည်းဘူးဆိုတော့ဒါမဟုတ်သေးဘူးတော့တခုတော့မားနေပြီဟဲ့ကောပြီးမှဆွဲရမှာကိုကလှုပ်လေစစည်းတဲ့ချိန်ဆွတ်နေဆွဲနေရတယ်အရရနဲ့မတက်ပေးနဲ့ရမယ်ဆိုလို့ရှိရင်လည်းကျွန်တော်ဦးလေးအားလုံးဖြာပေးမယ်ဒါကျွန်တော်အဲ့လိုက်ပြောပွဲငါးတိတ်ထည့်ပေးမယ်စီဟုတ်တယ်တရားကိုတရားကြီးဟေးခင်ဗျတရားပွဲကျွန်တော်ပေးထားမှာ108တိတ်ဆိုဟုတ်တယ်လေဟေးပေးတာ100ဟုတ်တယ်100နဲ့စစည်းရဟာဘုရားကျောင်းကြီးပါဆီတော့အဲ့တော့ကိုဒါပေမဲ့ဘေးဖြည်းဖြည်းဆွဲဆိုပြီးပါဆီရတယ်။ဘုရားတင်လာတယ်ဘုရားသိမ်းမယ်တဲ့။အဲ့တော့တယောက်ကတရားလုံးပဲပြီးတာ။တရားလုံးကျွန်တော်ဦးကြီးကတရားနဲ့မပေါ်ရင်လုံးဝရှင်းရတယ်။ဒါလာမရှင်းနဲ့ပြောတာ။108တိုင်းပြန်ပေးလိုက်မယ်။တော့စီခင်ဗျားတို့ဘယ်လိုလဲဆက်ဆက်။တော့108တိုင်းပြန်ပေးရ။108တိုင်းဒါလည်းစီ။စီးလား။โอเคမစီးဘူးလား။ဟဲ့။ဆေးမတွေကပြတ်တယ်မရဘူးမဆီးဘူးတဲ့ဟုတ်ကဲ့ဆီးပြီးဆဲရမှာတော့ဟုတ်တယ်ခင်ဗျားတို့ကဘာလို့လဲဝဲလဲမသွားချင်ဆီးတယ်ဝင်ကျော်တော့ရောင်းမယ်ပြီးပဲရောင်းလိုက်မယ်ဒီခွန်းတစ်ခွန်းကြီးပြောလို့ရော့ပြဲတယ်လေကျောင်းကအမေခင်ဗျား108ပေးအောင်လို့ပြောမလဲနော်အဲ့ဒီလိုမတင်နိုင်ဘူးလေခါကွယ်ခင်ဗျားပွဲတိုက်တာတွေဟုတ်တယ်ဦးပြောလေကြည့်အောင်ကြည့်ဥမာရေရောလားတကယ်ကွာကျွန်တော်ရှိမဝင်အောင်108ပေးလိုက်တယောက်စီတောင်ဝင်ရမှာဟုတ်ကဲ့ဟုတ်ကဲ့နားလားသားတရားကလိုင်းမကြိုက်ဘူးမကြီးသူကပယ်ပဲတော့သူကပယ်ဆန်သွားလေပယ်ပဲပယ်ဆန်ပြောင်းဟုတ်တယ်မရအောင်လားဘလောက်မှတော့90အောင်လုံးဝမရဘူး90 90အောင်လုံးဝ90အောင်မရတော့မကြိုက်ဘူးနော်ဒါလေးကဘလောက်ပေးထားတာကကြီးအဲ့ကို100ပေးတာ100ပေးတာ100ပေးတာတော့ဟုတ်ကျော်တာရွှဲရတော့ပြီးတော့ပန်းမဲတော့အရင်မဟုတ်ဟုတ်ကဲ့ပေးတာ100ပေးတာ150ပေးတာ1.5K မင်္ဂလာပါနော်ချက်တရားလားနော်ပွဲသားတွေကပွဲတက်အောင်မဲဒီတိုင်းတော့ဘောပါငါကြည့်ပြောရမလို့နော်ခုနကကြုံနေသူကဘယ်ပြန်စီးရမှလीနော်โอเคโอเคရောင်းမဲ့စီးကိုတော်ရီလောက်တက်ပြီးတက်ပြီးဟုတ်တယ်โอเคအဲ့ဒီ90အောင်မရရင်တော့ဖြုတ်ရအောင်ကျွန်တော်လည်းပြန်လောက်ရမှာရိုင်းခေါင်းလို့မတင်တော်လဲကြောင်းမလို့နော်ကျွန်တော်ကစေးဆက်ပြီးတော့အလုံးကြီးလို့ဒီစေးကောင်းကောင်းပေးရဒါပေမဲ့မကွာဘူးဆိုရင်တော့ဟိုတက်ပေးတဲ့ပုံမှာစီးမဲ့ဆိုရင်တော့ကျွန်တော်တက်ပေးလို့ကြည့်လို့ရတယ်အခုက90အောင်မရရင်တော့မကဖြည့်ပေးလိုက်ကြောင်းကဲအိတ်ရှင်မအိတ်ရှင်မနည်းအိုက်လာနော်ဒီကောင်ကနားပဲအခုကြီးဒါပဲပေါ့ဘုရားချက်လေးဟုတ်တယ်ကွအဲ့ဒီလိုပွဲသားလည်းရှိတယ်ဒါပေမဲ့ဒီလိုစိတ်ဆိုးလို့မရဘူးလေကျွန်တော်တို့ကလူဆိုတော့ကျွန်တော်တို့ကကိုယ်နဲ့ခံစားချက်ကိုယ်နဲ့အကြံကိုယ်နဲ့အတွေးခေါ်မတူတိုင်းရန်သူတက်လို့မရဘူးလေဒါမိတ်ဆွေပဲကျွန်တော်တို့ကလုပ်ငန်းတဘောရမလို့လားတရားနဲ့တရားအော်ကြပြောကြဆိုကြဒါပေမဲ့တရားနဲ့တရားခင်ဖို့လိုတယ်ဒီဝိုင်းထဲမှာကျွန်တော်လည်းဒီဝိုင်းထဲမှာလုံစားရတာပဲနော်သူတို့လည်းဒီဝိုင်းထဲမှာလုံစားမှာမမြင်ချင်လည်းမြင်မတွေ့ချင်လည်းတွေ့ရတာပေါ့နော်အဲ့ဒီတို့ကြောင့်တရားနဲ့တရားကျွန်တော်တို့ကဟိုစိတ်မဆိုးစိတ်မတူဘူးပေါ့ဒါကပွဲသားကပွဲသားလို့လုပ်မှာပဲအကျွန်တော်တို့ကလည်းကုံနေဝယ်လက်ဖြစ်တဲ့အတွက်ကြောင့်ဝယ်လက်အလုပ်ကိုဝယ်လက်ကလောက်ရမှာလူမရတာရတာတကဏ္ဍကျွန်တော်ကစီးဖို့တော့တိုက်တွန်းရမယ်ပြောရမယ်ကျွန်တော်လုပ်ပါနော်မစီးတော့လည်းမတတ်နိုင်ဘူးခင်ဗျာနော်တော့အချက်ကျွန်တော်တို့ကစိတ်အရခံစားလို့မရဘူးပေါ့နော်ဒီလိုလုပ်ငန်းလုပ်တဲ့လုပ်ငန်းလုပ်တဲ့မိတ်ဆွေတွေဆိုရင်တော့စိတ်ခံစားလို့မရဘူးစိတ်ခံစားရင်တော့လုပ်ငန်းရှေ့မရောက်တော့ဘူးဟိုမိတ်ဆွေမတိုးပဲနဲ့ရန်သူလူတိုးသွားနိုင်တာပေါ့နော်ဒါဘယ်လိုလဲဘာလဲညီမလေးချက်ဒီချက်ကျော်လာတာပဲကျော်ဘလာလဲခင်ဗျားကတော့လာပြည့်ရပါလားလာလာတော့တော့ခေါ်တော့လာလို့ခေါ်လာလားကျော်လေးလာလာဆိုတော့တော့ခေါ်ရနီနီပြောနီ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 လာလို့ဘယ်မှာကိုချောက်ကြိုက်တယ်ချောက်ရကက်ကလေးဆိုမင်းမကချောက်ဆယ်ပိုင်းညီမ50 50အောက်ကြိုက်တာကက်ကက်50အောက်ကအရင်အောက်ညာကိုရဲပေါ်မှာမေးဟောပေါ်မှာပေါ်မှာဆိုရင်တော့မကြိုက်ဘူးနော်မော်မှာချော်လေးကအရေးချော်လေးဒီကတော့နံပါတ်1ခွင့်ရမယ်ပြီးမှဟိုအတားတန်းကြည့်ပြီးမှအားရတဲ့အနေထားရှိမှဖြတ်တင်ဖြတ်ရမှာပေါ့နော်တခါတည်းတန်းဖြတ်လို့မရဘူးချော်ကတော့နှက်ပေါက်တော့ရှိရတော့အနာပါတယ်ချော်သားချော်စီတော့ကာလာတော့လှတယ်ပေါ့နော်
အရင်ကမခဲဘူးပေါ့ကွာတော့နော်အရင်တော့ကာလာလဲလာတယ်အရင်လဲလာတယ်ဒါပေမဲ့မခဲတော့အော်အရှိစိုက်ဖို့မစိုက်ဖို့ကျွန်တော်တို့ကြည့်ရမှာပဲအဲ့တော့ဒီအပေါ်မှာတော့ဒီမန်းပြင်းနဲ့ပါပါမန်းခေါ်တာပါနော်အောက်ထဲစိုက်မစိုက်ကကျွန်တော်အောက်မှာကြိုထောက်တွေချက်ကိုက်တွေမပါဘူးဗျပေးကြည့်ရမလားပေးကြည့်လိုက်20ဘယ်လောက်ပါလဲညီမလေးပြောငါးနဲ့ပေါ်လာမှာမင်းဩ50ပေါ်နဲ့20နဲ့ရတော့နော်ငါးကတော့စစ်တယ်ဝေးသွားပြီညီမရေတော့ရောက်တယ်နော်သူကဒီဘက်ကအရေးရတွေ့လားသူကဒီမီးရလေတရားနေပြောဒီလိုမျိုးဘာကြည့်ရတော့ဟမ်ကြတော့ဩလာလာကြည့်ရတော့ပွဲသားလာကြည့်တော့ညီမလာကြည့်ဘာပါလိမ့်တော့ဒါကကိုတွေ့လားဒီမှာထောက်တဲ့ဒီမှာရှိတဲ့ရေကဒီထိအောင်လှမ်းပြီးတော့ကူးသွားလားတကယ်တော့ဒီအကာလာကဒါစိမ့်ကာလာမဟုတ်ဘူးနော်ဒီကအရေးရဒီကိုလှမ်းမဟုတ်တာခါကျရင်ကြောက်လေးတွေဒီလိုထိုးလို့ဒီထိပေါက်တယ်ဆိုတော့ဘာလို့ပေါက်တာလဲဆိုရင်အလုံးထဲမှာအတားတန်းရောက်လို့ဗောနော်အတားတန်းကြည်လို့အတားတန်းကောင်းလို့ပြီးကူးလာပါနော်အတားတန်းမကောင်းရင်ကွာပိတ်နေပါဗောနော်အတားတန်းကောင်းလို့ဟိုဘက်ဒီဘက်ကမီးကူးတယ်ဆိုတော့ကကြောက်တစ်ခုကဟိုဘက်ဒီဘက်ကိုမီးကူးတယ်ဆိုတော့ကအတားတန်းမျိုးတန်းကောင်းလို့ပါဒီထိရောက်တယ်နော်ဒါပေမဲ့ဒီမှာစိမ့်လားစိမ့်နေတွေ့လားဒီအရေးကနေထောက်လို့လာစိမ့်တာပါအရေးမှုတ်တာခေါ်တာပါနော်ဒီအပေါ်ကပန်းကလာရေကလာလာမှုတ်သွားတာဒီမှာတကယ်ထိုးကြည့်လိုက်ဟောတွေ့လားကိုပြီးတော့လင်းနေမစိမ့်တော့အဲ့ဒီလိုလွှတ်တယ်နော်ဝင်နော်20စိမ့်မလား20ဟဲ့ဆက်ဆက်ဘာနဲ့လာနေတော့မေးကြည့်โอเคကျေးဇူး20ကောင်းကောင်းပေးနေရနော်စီးပြီးမှဆွဲပါစီးပြီးဆွဲရင်တော့ကျွန်တော်ကတက်အောင်ပါဒီနေ့စီးရဲ့အေးကဲအဲ့ဒါဆိုလေကိုရိုနာမိတ်ရာစီးကြည့်လိုက်တယ်စီးလိုက်စီးလိုက်ညီမ20စီးမယ်ဆောက်ပြီးတော့ပြန်မှာချေစတာလေးချေစချာတဲ့ကိုလေးပဲရအောင်ချာတာရအောင်အားနာပြီနော်ဒါလေးလည်းကြည့်မယ်နော်ဟိုရရမလေးရောက်ခဲ့လားဟာဖုန်းမပါဘူးလားဟာပါပါပါဒီဘက်ကဘယ်ဒီလာမယ်နော်ဟိုဒါလာမယ်နော်လာမယ်နော်ဟိုလာမယ်ကဲရည်ဖြစ်သွားနော်ဒါလေးချေစပါမျိုးတန်းလေးလို့လို့နော်ခဏလေးပါခဏလေးပါဒါလေးကျွန်တော်တို့380လေးဖြည့်ရအောင်ဖြည့်ဘူးလေဟုတ်တယ်ဒါဘလားမဖြစ်ပါလဲကို1000လောက်လို့ပြောတာ1.3k မင်္ဂလာပါကွယ်1000လောက်ပါမလွယ်ဘူးမလွယ်ဘူးကွယ်မလွယ်ဘူးဗျအချက်ကိုရေမလွယ်ဘူးနော်မနာစက်ကလေးခွန်ဖြူမနာစက်ကလေးတော့ကြောက်ကတော့ကျော်လေးရတော့လာတယ်ဒါပေမဲ့တော့တတော်လုံးမကျစ်ဘူးဗျာအလဲကျော်ကျစ်တာအလဲကျော်ကျစ်တာကျစ်တဲ့အကျော်ကတော့အဲကျောက်အစီတားလုံးကကျောက်ပြုံယူလိုမျိုးကျစ်တာအိပ်ဖိတ်ပြီးပါလေညို့မဲနေအောင်ကျစ်တာနော်ရံကောင်းလေးညို့ပြီးမဲနေနော်ဒါပေမဲ့ဒီဘက်ကြီးအတားကြီးရောမဲဒီဘက်ကြီးရောဒီဘက်ကြီးရောနော်အပွင့်တော့ကောင်းကောင်းရမယ်ကျွန်တော်အမြုပ်ဆန်လေးချောင်းကြည့်အောင်မြုပ်ဆန်လေးချောင်းကြည့်အောင်နဲ့အတွင်းထဲမှာမြုပ်ဆန်ပါမပါအဲနည်းနည်းအညီလေးတော့ပါပါဗျတက်လာချောင်းပါလေချောင်းကြိုက်တယ်နည်းနည်းတက်ပြေးရပါမှာစီးမလား85ပဲဒါကိုအခုနဲ့ကျွန်တော်ကထောင်ချောက်တွေလည်းမတက်ဘူးဗျာရင်ခံတယ်အခုပြင်ရင်ကျွန်တော်ရင်နာတော့ဖြစ်နိုင်ရင်အခုချက်ချောက်ကိုကြည့်တော့မကြည့်ချင်တော့အခုတော့စိတ်မစိုးပါဘူးရင်ခံတယ်ရင်မခံရင်ခံတာမနေ့ကဒီမှာ1250ကျောက်လာဖြုတ်သွားလို့လေ1250ကျောက်လာဖြုတ်သွားတဲ့ကိုကြီးတော့ကျွန်တော်ညအောင်အိတ်မရအောင်လုပ်တာနော်85လေးရှိ85လေးရှိအဲ့ဒါရှိရချောင်တော့ဆက်ပါအဲ့ဒါအော်နောက်ချက်ကြည့်မယ်တော့ငါကြီးအားလုံးကြည့်ပေးမယ်နော်အားလုံးကြည့်ပေးမယ်ခဏလေးပါဒါအတက်လေးကြည့်အောင်လို့လက်ရတယ်လေးကြည့်အောင်လို့ကျောက်တလေးနည်းနည်းလေးထွေးသွားရင်ဒါလေးကျေးဇူးပါနော်ငါကြီးဘယ်သူမှလည်းမလုပ်ဘူးအကောင်းတာလေးရှိလာပြပြီနော်ကောဒါလေးလည်းကောင်းပါလေဟိုနဲ့ line မကိုက်တာနော်ဒါလေးဘယ်လောက်လဲ50ပဲ50နီးနီးဘယ်လောက်လဲ20နီးလောက်လေဟာတယောက်ကြိုက်တယ်ဟာတယောက်မရဘူးဆွဲဒီလေးလုံးလို့ဒါမှမဖြတ်လို့မရဘူးကွာဒါလေးကပုတ်ချပြီးမှဆွဲဒီလေးလုံးရအောင်လုံးလိုက်လားလုံးလိုက်လေးဖောက်ပြီးတော့ဒီပေါ်မှာဒီအတားတန်းကောင်းတဲ့နေရာလေးတို့ကန်ဒီလေးနဲ့ပုတ်ပြီးမှအရောင်တင်လိုက်ရင်ပြောင်းလက်သွားမှာပေါ့အပွင့်ဆိုလည်းမလာဘူးဒီကောအနာရီလည်းကျန်းတယ်ဖြတ်လို့မလဲရောဆွေးတီးဆိုင်လေးပေါ့ဆွေးတီးဆိုင်လေးအားတရကောင်းကောင်းပေးမယ်ဟုတ်လားဩ6တင်းအောင်မရအောင်ဘယ်တော့မှစီးမလဲ6တင်းရေပေါ်လို့ရ6တင်းမပေါ်ဘူးကို6တင်းအောင်တော့ကောင်းကောင်းကြိုက်တယ်တော်ပြတော့မရလို့ဟုတ်ကဲ့ပါကွကျွန်တော်မိတ်ဆွေညီကိုတွေအမျိုးမျိုးအနေနဲ့တောတောင်ဒေတာမျိုးရပါတော့
အဲနိုင်ငံတတိယအားပေးပြီးတော့ဝင်ရောက်ကြည့်ရှုတဲ့မိတ်ဆွေတွေမင်္ဂလာပါနော်ကျွန်တော်ကတော့လက်ရှိအားမန္တလေးမြို့မဟာအောင်မြေချောင်းမြင့်ရနာဝိုင်းတူတူနဲ့ချောင်းမြင့်ရနာရောင်းဝယ်ရေးအခန်းကနေတိုက်ရိုက်လိုက်ကလေးတင်ဆက်ပေးနေပါတယ်ဗျာနော်ကျေးဇူး6တိုင်းတော့မမီဘူးဗျာကြားတဲ့ခွေရပေးရရင်အားနာလို့လည်းဥပဒေချမ်းကြရနော်ခိုင်းလေးကြည့်ကြပါနော်ခလေးကျေးဇူးဟုတ်ပြီဟုတ်ပြီလာမနော်တလုံးမှမရသေးဘူးနော်ကွေတလုံးမှတလုံးဆိုတလုံးမှမရသေးဘူးနော်ဘာမှမရသေးဘူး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 ဘာမှမရသေးဘူလုံးကြီးဖြတ်သားလေးကြည့်အောင်ဖြတ်သားလေးအသားတန်းကြည့်အောင်မရလည်းမြင်မြင်ကြည့်အောင်အသားထွေးသွားရောတာတာတန်းဝတ်သွားရောလက်ကောက်တော့မီးနော်ချက်သားလူသွားတယ်ကောအသားတော့စိရောဘာမော်ကြီးဖြတ်သားလဲခါလေးခိုက်တယ်ဒီမှာပဲနော်ဟုတ်ကဲ့ကျေးဇူးတော်ကြီးဒီနေ့အသားလေးဒီထက်တင်တာလေးရချင်ဒီစီထားနော်ကိုကြည့်ပေးမယ်ကာလာတိုင်းနဲ့ဘယ်လိုလဲ?နော်ဘယ်လိုလဲကော?နင်း800လောက်နင်း800ကာလာတိုင်းနဲ့ကဘယ်လဲ?ချက်ကတော့မျိုးတန်းကောင်းတယ်ခန်းဒီခန်းလေးကကာလာကျော်တိုင်းနဲ့ခေါ်တာဘယ်လိုဒါလဲတိုင်းကလားဟုတ်ကဲ့ကာလာလေးပဲလိုင်းမကိုက်တော့နော်ခါလေးကအရေးကြောက်ကလေးပါတိုင်း20ကျိုးသားခဲ့ပြီပါနော်ဟုတ်ကဲ့ကျိုးသားခဲ့ပြီဟုတ်လားစနေနေ့ညဟာစနေနေ့ဟာ25တိုင်းအဲ့ဒါ25တိုင်းနဲ့ပြည့်စီရ20ရောက်ပွဲနေတဲ့ကို25တိုင်းနဲ့စီရဘာလို့လဲဖြီးပေးပါဖြီးပေးပါကြည့်ရအောင်နော်ဘာလို့မရလဲ20ရနေပွဲနေတဲ့25တိုင်းရောက်သွားတော့မရဘူးလားမရဘူးတကယ်တော့ငါပြေးတာဟုတ်ကျေးဇူးပါကျေးဇူးပါဗျာကျေးဇူးပါနော်ကာလာလေးကျော်အရင်ချက်ကအရင်ဖြစ်နေတာမှာကာလာတဲ့မှာရလွယ်တာနော်ဘာလေးဘာလဲအားတဲ့နေနေချောက်စီလေးထွေးသွားရင်ကျေးဇူးအဲ့လိုဘောဘောဖေဘောအရင်ကျန်လေးက20ပြည့်နေတာမာရောမာလာဘယ်နဲ့လို့ရှိနေလဲလားဆက်ပြီးပါဆိုတော့ဆက်တာဘောဟုတ်ကဲ့ဟုတ်ကဲ့ပါကိုဟုတ်ကဲ့ပါကိုဆိုင်မင်းခန့်မင်္ဂလာပါနော်ဟုတ်ကဲ့ဟာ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 ဟုတ်ကဲ့ကျန်ကျဲတယ်နော်ဆန်ကားလေးပြန်လာဟုတ်ရဘုမလေးဘုနာဝတော့အရင်ကျမချောက်တွေအများကြီးပျောက်မယ်နော်ချောက်တွေကျန်တာမျိုးပျောက်တာမျိုးဖြစ်မယ်ဒီဆိုင်အဲ့ပွဲမတက်ပဲနဲ့ချောက်ဖို့ရော်နေရမှာဆိုတော့နော်ဆာလာမရှိရော်သက်ရှိတယ်ဘယ်လိုလဲဆာလာမရှိရော်သက်ရှိကျေးဇူးပါအဲ့ကျေးဇူးပါ80ဟုတ်လားအဲ့ဟာပါ80ရနေ85 okay 85ကျွန်တော်လည်းဒါကျွန်တော်အကိုတော့ကျွန်တော်ဟိုအကိုကြီးရေအရင်ကြောက်ကောင်းနေပြတယ်မျက်နှာနဲ့ဆိုတော့ကျွန်တော်တို့ကတော့ဘာကြီးနည်းနည်းတော့ဟိုတက်ပေးကြည့်တာပေါ့နော်ရစီချင်တော့ပါစူးစမ်းပြပါနော်90ရောင်းပြပါ Okay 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 ပြန်ပါပါပြန်ဝင်ရတော့ပြန်ပါဦးခင်ဗျာတရားမှုပြန်ပါဦးခင်ဗျာဘာလဲဘလားဘုန်းနာပေးတာဘလားပြန်ပါလေပြန်လာပါတော့တဲ့ပုံမှာဟောတိမ်းမိုင်းတက်လို့မရတော့လားရတာဖြုတ်လိုက်မယ်နော်ဒါလေးဖြုတ်လိုက်မယ်ကွာဒါလေးစနေနေ့က20ပွဲနဲ့တရနေပြီး25ပေးလိုက်တာအခု30ပုံမှာတယ်ဝင်နော်ကျေးဇူးတော့ပါနော်နောက်ကြောက်ကြည့်အောင်နောက်ကြောက်ဒါလေးကျေးဇူးပါကျေးဇူးပါ
်ဝယ်နေစီးဘာလဲဘလောက်လဲ50ပြော50ပြောတယ်တိမ့်မိုင်တိမ့်မိုင်နဲ့တိမ့်မိုင်ငါတိမ့်အောင်တိမ့်မိုင်ပေးကြည့်ရစ်မနေဘူးတော့ပေးကြမလားတတိတ်ချေတယ်ကျွန်တော်ဘာမှမပါဘူးဝယ်လေးစီးလို့ဖြတ်ချင်တာဖြတ်နေဆိုင်ဖြတ်နေဆိုင်မဖြတ်ဘဲနဲ့ဖြတ်နေချောက်ဆွဲတာလေအာယုံတက်အောင်လို့လှုပ်ထားတာโอเคโอเคเจซือชอกะမျိုးแดนๆย่อတယ်ကျွန်တော်အကန့်ဆန်းရမှာဘုန်းကတောင်းမနေတော့ဟုတ်ကဲ့တဲ့တော့တိတ်ဘလာမဘလာပေးထားလို့လဲတိတ်ပေးတာတတိတ်နှစ်တောင်းတော့ကြိုက်တယ်တတိတ်နှစ်တောင်းโอเคเจซือဘိုင်ဘိုင်ဒါလေးကြည့်ပြီးသားလေးကဘလာလဲကြည့်ပြီးသားလေးဟာကြည့်ပြီးသားလေးเจซือစီလဲပေးဘူးလားဘာလဲဘလာလဲ20ရောက်ရမလား20ရောက်ကောင်းကောင်းပေးမယ်20 20ပေးလို့ရမေးမလား20မေးလိုက်ငါဘာလဲ20မေးအောင်ကြော်လေးအတွန်းဆန်းလေးပြကြတာကြောက်စီလားပြေးလို့ဖြစ်တယ်။ဒါ20ပြေးတာလေမင်းကတော်ပြီပွဲမပါအောင်ကြိုက်ရင်စီးမကြိုက်ရင်စီးနဲ့။ဘူးရည်ရေဘူးပြေးလေးမှာ။တက်အောင်တက်အောင်စီးလေခါကျစီးမတက်အောင်။တော့စီးပြီလေကိုပြောလိုက်စီးပြီလား။ကြတာအကြည့်ပေါက်လေးလာရင်တော့ကွနာ။အနာလေးတော့ကျန်းတယ်တော့ကွနာ။သူကအနာအနာမြင်နေတော့များတယ်။အနာမကျန်းရင်လည်းကြောက်ကမိုက်တယ်ကွနာ။စိတ်ကြီးကြောက်ဖြစ်တယ်။စစ်စစ်စမလားစမလားဝယ်မပါဘူးနော်ကျေးဇူးပါအားကြည့်မယ်နော်ဝယ်ကျေးဇူးပါမရဝေးလားတက်ပြီလို့မရဘူး80အရေးကြောင်လေးပါဝယ်80ရောက်မစင်းနဲ့တပြားနော်ကျွန်တော်ရှိပါတယ်တို့တော့ဖုန်းဆော့ဆက်တာပဲနော်အရေးကြောင်ကလေးပါတိတ်ကမရှိဘဲနဲ့ကွာလာဘာလို့ဆိုင်ရလဲ။ဒီမှာ၅ဘတ်ဆောက်ဘလောက်ပါလို့ပြေးမလား။ကတ်တော့ပြေးပါ။စိတ်တွေပေါ်နော်လား။ဟဲ့ဒီတုံးလေးနဲ့ချောင်း။ဒီနေ့ဒီကော90ရောက်ကိုမစီးဘူး။တက်ပေးရင်လည်းမစီးတော့လား။90ရောက်ကိုမပေးနဲ့လေ။90ပေါ်ပေါ်90မီမီဆိုနေတယ်။90ရနဲ့90ပေးဖို့ကျတော့လမ်းဝေးသွားပြီလေနော်။ဟုတ်ပါလေ။တိတ်မဟောပါတော့။50နီးကတ်ဆို50လောက်။50နီးနီးကတ်လောက်ဆိုတော့မစိုး။ Okay ကျေးဇူးပါအမကြီး။ဒါလေးကစီစီတဲ့မင်္ဂလာဖြစ်တာပါနော်။ကြောက်တော့မတက်ချောင်။ဘာကြောက်နေကြလဲ။ဟေးဟိုတောင်းနေသေးပါလိမ့်တောင်းနေပါသေးရမယ်။ဘာလဲပလာလဲ။ဒီမှာတရား။နင်းနီးပလာဖြစ်မှာနင်းနီး။နင်းနီးအားရှောင်းစစ်။50ရောက်ရမလား။50ရောက်ကြိုက်တယ်။50ရောက်ကြိုက်တယ်။ပေးကြမလား90ရောက်လား90ပေးကြမလားတဲ့ပေးကြတယ်မနီးဦးတော့မနီးဦးမနီးဦးလားမနီးဦးပေးတယ်ဘယ်လောက်ပေးထားလို့လဲ35ပေးကြပါ35တော့မမီးဦးပြ20တော့ကြိုက်တယ်နော်ကျုပ်ပါလေးကတော့ဘယ်လိုမနီးနေတော့ဘယ်လောက်ပေးကြချေစပါဘာကြည့်ရတယ်ဈေးလည်းပေးထားတယ်လေကျွန်တော်200ရောက်ပဲမနီးလို့ဟို250ပေးထားရေပြောတာကျောက်သားဆွဲလို့တူတူဘယ်လောက်ကြကျောက်ကဈေးပေးဘူးရမတည့်ဘူးခွေပန်းရှမ်းပြန်ဖြောက်တယ်ကျွန်တော်ရှိရအဲအားကြောင့်ဘုန်းနဲ့ကျွန်တော်ပြင်ပန်းတာပဲဖတ်တယ်ပါဆိုလို့ချေစားဘာလဲကြည့်ပြီးသားလဲဟုတ်ဆက်ကြည့်လိုက်ရေဘာလဲဘလာလဲဟာဟုတ်ပါဟာအားရဟိုမှာလဲချောက်ကစေးလုံးဝပုတ်စေးစေးထားတာပါနော်ခေါင်းကတော့မလာတော့နော်ခေါင်းကတော့ပုတ်ပြတာဆိုတော့လေခေါင်းကမရှိတဲ့လောက်ကိုဖြစ်သွားပြီ900တော့မကိုက်တော့ဘူးနော်ဘယ်လောက်ကြီးတော့ပါလဲချောက်ကကွာလို့ပါရအောင်ကြိုက်တော့မလို့ရအောင်ရအောင်ဘယ်လောက်ပါတော့ရအောင်ဘယ်လောက်ပုတ်မနေဘူးချောက်တော့ကြိုက်တယ်ဟာပုတ်မနေဘူးစေးတယ်ဆိုတော့ဟာအဲ့ဒီရှင်းကရှင်းအောင်ပါရှင်းရအောင်ဟုတ်လားဟုတ်ပါပါရှင်းနေပြီလား
ရောင်းပေးတဲ့ကြောင့်လေနော်ပိုင်ရှင်ပိုင်ရှင်ဆိုတော့ကြံထားချောင်းမနည်းလို့ဗျဖွင့်ပြရမလားမနည်းတော့ကို30 50တော့ပါ50မမီဘူးဗျသူကအခွန်အကုန်ပုတ်ထားရဆိုတော့လေနည်းနည်းအခွန်ဇလေးနည်းနည်းချန်ရောကျွန်တော်တို့ကသူ့ရဲ့ရမ်းနေပါကြီးကြည့်လို့ရတယ်အခုကပုတ်ထားတော့ပုတ်ထားတော့ကျွန်တော်တို့ကလက်ကြီးတတိယထည့်ပေးလိုက်လား30ပွဲတတိယ30ပွဲတတိယစီးမယ်ပွဲစားလဲစီးခိုင်းတယ်ကိုကလည်းစိတ်ပေးတယ်ပြီးရောအဲ့ဒီလိုဖြစ်နေရမှာနော်ကျွန်တော်တိတ်ငါးရခေါ်တဲ့ကြောင့်လေဒါလေးပလာလဲအဲ့ပါစေးပါတော့ဒါလေးကမလွယ်ဘူးကွာဟာနည်းနည်းအခြေလို့ဒါလေးက30ဒီလိုလေးလဲ30နော်ပေးခဲ့ပါနော်30ဒါအကွာမတက်ဘူးတော့ဒီကြောက်ကတခါလေးမရရင်ဖြုတ်ပါနော်ကျေးဇူးပါကျေးဇူးပါကြည့်မယ်နော်ဝင်ကြည့်မယ်ခဏလေးပါကြည့်မယ်နော်ကြည့်ပါကျေးဇူးပါလည်းပလာလေကြည့်ပြီလားဈေးလည်းပေးပြီလားဈေးမကြိုက်လို့ချက်ကောင်းလေးနေစင်ကိုတို့တော်တော်များများကကိုတို့လာပြပြီလားဗောနော်ကျေးဇူးပါအာဆရာပေးတာဘာလုပ်ပြီဆရာဝေးလို့လေကျွန်တော်ပေးထားတော့ဝေးတယ်မရဘူးပြောတယ်ကျွန်တော်တစ်ဆယ်ယောက်55တင်းငါးတင်းယောက်ပေးထားတာတိမ်ပိုင်းပေါ့နော်တိမ်ပိုင်းခေါ်ပါပေါ့ကျေးဇူးပါနော်ဒါလို့ကျေးဇူးပါဗျဒါလေးလိုင်းမကိုက်လို့ပါနော်ချေသွားတယ်နော်ကျေးဇူးဒါလေးရှိငါပြပေးပါဒါလေးလိုင်းမကိုက်လို့ပါနော်ဒါလေးပြန်ရအောင်ပြန်ကြည့်တာသူ့ပါဘူးဟာအဲ့တော့ပြီကွာတော်ပြီတော်ပြီတော်ပြီကြည့်တော့နော်မင်္ဂလာပါဗျအားလုံးအားလုံးမင်္ဂလာပါတရှိရတော့မန္တလေးမြို့မဟာအောင်မြေချောင်းမြေရနာဝိုင်းအဲကျွန်တော်တို့တို့လည်းချောင်းမြေနာရောင်းဝယ်ရခဲနေတိုက်ရိုက်လက်ကလေးနဲ့တွေ့ဆက်ပေးနေပါနော်ကျွန်တော်လိုက်ကိုဝင်ရောက်ကြည့်ရှုတဲ့ပြည်တွင်းပြည်ပမြို့ရွာတောတောင်တေတအတိတိမဝင်ရောက်ကြည့်ရှုတဲ့ညီကိုတွေကျွန်တော်မိတ်ဆွေတွေကျွန်တော်ရမတွေညီမတွေပေါ့နော်အားလုံးအားလုံးမကိုက်လို့ပါစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံပြီးပျော်ရွှင်တဲ့မိသားစုလေးတွေပိုင်ဆိုင်နိုင်ပြီးမှ2024ခုနှစ်မှာနှစ်တက်မှာဖြစ်ရှင်တဲ့မှန်ထားတဲ့ပန်းနိုင်တွေပေါ့နော်တွားရောက်ရှင်တဲ့စိတ်ကူးအိမ်မက်တွေလည်းအကောင်းနဲ့ပေါ်နိုင်ပြီးမှအရင်နှစ်တွေထက်များစွာတော့အောင်မြင်မှုတိုးတက်မှုတွေပိုင်ဆိုင်နိုင်ကြပါစေဗျာနော်မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေဗျာနော်ခြေလေးတောက်ပြရအောင်ชิดาชิดาบาปะมาเว้ย30ปวยตะเต้มิงลาบาผู้นี่มิงลาบาอะลองมิงลาบาเนาะผู้นี่อะลุแท้ก็นี่จี้นี่บาเด้ออกเก็บมา20စီးရလေးလာလာတာလာတယ်20စီးရလေးမအပ်သေးဘူးတော့ကိုဒါလေးက30ပွဲပါရပါနော်ကျွန်တော်ပွဲတတိယထည့်ပေးထားတယ်ခုန80နောက်ထပ်85တိတ်ပေးလိုက်တဲ့6ပိုင်ရှင်ပေါ့အတူတူပဲပွဲစားအတူတူပဲโอเคစူးစားခဲ့ပေးပါနော်โอเคဟိုကောဟိုကောပါလဲစိတ်ပြတ်သွားရင်လားဟုတ်ကဲ့ဒီကတိုင်းတော့ဒီကတော့ဒီကတော့လိုက်လာဘူး။ဟုတ်ကဲ့။မနေ့ကဆိုရင်သူအဲ့ရရမလား။ဒါဖမ်းနေဖုန်းကြီးသွားဆက်။ဟိုတော့ကဒီကတော့သူ့တွေ့တယ်တကယ်ချင်းတော့ဟုတ်တယ်ဟုတ်တယ်။အော်ကျွန်တော်နဲ့မဲ့ဆိုတော့လောမှာ။ခုကြည့်လိုက်။ဒီကတော့ဒါနဲ့ကျွန်တော်ပြ။အဲ့ဒါကျွန်တော်ဟိုကောင်နဲ့တခါလည်းညစိတ်တွေကိုယ်ကိုဆော့ဆော့တော့။အားကြီးလောက်တာရဲ့ဒီသူ့ကိုပြောတာဆိုတော့ကြောင်နှလုံးစီးမလားဘူး။ဖမ်းမစီစိတ်ကောက်တာ။အော်ဒါနဲ့ကိုတို့ဆော့လာတာ။အဲ့ဒီနေမင်းပြန်ပြန်ခေါ်နေတယ်ဘာလို့
我这两个我这样都在那没呀呀这样俺在困难的明确啊哪家啊哪家啊哪家要了我不难啊等一下那边是的你看我老表姐等一下那边是的啊一家这是要了不会了你看这个这哪这家的啊等一下都在一家我说的我说的天下水呢等一下都在这样要一要你看那天吧等一下都在表面没有行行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 你要嘛要嘛，我要嘛是没个那道理。我碰上吧，我那这样俺在这样，你那边嘞，俺们那边湖南路这样，俺在这样，我在这样。你说干啥去？我买你说，来嘛，来嘛盖路，来嘛盖路，那。他俩不聊嘞，不聊嘞，鬼。哪也不聊，你不聊嘞。东阳了，妹妹。俺爸爸那边，我表姐没跟他妈过夜。刚来打的，哥哥刚是来的，就那刚不是嘛买包边，刚来皮水呢，不老不来，哪个？阿拉刚对的吧？就哪个？哥哥不老的嘛，明天去磨练的嘛，你看十的奶，十的奶一样，老老话的吧？就那也不话嘞，啊就那哥哥刚阿哥你的的，就那来嘛嘛，来嘛嘛，现在就那没修吧？喏，我现在来都没修不修的喽。来不嘛嘞？这下古罗也讲了，来一步就那嘛，先不先保元咯？刚来的时候，古多多嘞没保，那为了看嘛他们咯？古多多嘞，刚住的不？住的，就那也不如翻一边，就那那边都没嘛，亏他们讲的呀，牙刷都洗的，那古多给晒皮嘛？不啷嘛嘞？叫他围了。没啊，没有。小姐的。刚刚背没？不啷嘛骗嘛嘞？叫你拉的，蛮灵的，喏。你还能不能要你们要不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 接住吧，喂，来不开就完了。接住吧。接住完了，来不开就完。你干嘛，鬼？鬼把哪里留着了？骗他来留了。留是来没留着了？带他们吗？哪里没电话的？对，刚刚。我的哈，我来你家电话。好啦，我来你，然后我那交管的，谁管那年对面好多？哪里不要嘞？我哪来会？东阳，你票？你阿老妹妹。你阿老妹妹没？小姐的要。牛。对吧？你妈来会，对吧？一了一百，咱们哪来那面的？有三套的不能。叫个奶奶搂着嘛啥嘛，这不个叫他要的，这不的钱妈妈没有，这不退礼的呀，干哪里说了不能，大点的面的，接着，接着吧，这个叫你瞅下来就叫那楼管里的回来了不能，大点鸡皮蛋那边，鸡皮蛋，你来接的。说我们老早的还没有讲，我明年还没有讲，我呢，我为啥搞呢？说就说，困难偏大没有的，困难就说，等下好过为嘛说的偏大没有就说，在哪老早的面呢？我老早的就说，变洋人少买酱油，我估他们都在那位，我估李然变洋人少买这家的，都在我们这里，俺在那位，我俺在那位的李然变洋人少买，就那说，老的生活太短嘛的，阿叫个你也麻烦了，老的生活太短嘛，阿叫个。这都不能这么来楼下见嘛老子现在有十多码的人都刚刚面来面叫不用哎你楼下也让我叫嘛抓不要抓手都瞄到过的我都要我奶奶的我累了他的我把奶奶的呢对酒里呢人买月没生下来的呢买月生生下的楼不不能够叫个嘞叫个买月没生下的年也变年也欧闹不能欧闹不要嘛了欧闹呢第一年呢就都变年呢冬的冬的比嘛一时时呢新鲜沙沙的淡淡明明的楼外的楼外就去的叫个那个呢叫个买月山都没有那个呢买月山年呢就能不能为了买了他俩就能修炼来那个维系的不太慢的奥太呢就能让他们留着他们来不了不过呢哎那里有啊买月山都要来了
ဘယ်လောက်ကြီးပဲဆုတ်ပြတ်တတ်နေတဲ့အတင်းဖြစ်နေပါစေဘာစီလိုနာဘာစီလိုနာနဲ့ကန်ပြီးတော့လည်းဘာစီလိုနာရှုံးသွားနိုင်တယ်ရီယယ်မက်ဒရစ်နဲ့ကန်တယ်ရီယယ်မက်ဒရစ်ကရှုံးသွားနိုင်တယ်နော်ကျွန်တော်ဘောလုံးမရမှာမယူရဆန်လိုကောင်းတဲ့အရာမျိုးဖြစ်နိုင်လေးတယ်ပေါ့နော်၆ကမယူရဆန်လိုရတဲ့အရာမျိုးပြန်နော်အဲ့ကြောင့်အားကြောင့်ကိုမတိကိုမကျွမ်းကိုမမတက်ကျွမ်းနေရင်တကယ်ကိုကိုညီပေးမဲ့လူရှိလားကိုညီပေးမဲ့ဘေးကတောက်တိုင်ပေါ့နော်တောက်တိုင်အမိလိုတယ်ဗျအဲအမိမရှိဘဲနဲ့ကိုတယောက်တည်းထင်ရဆိုင်လို့မရအောင်နော်အခုကျွန်တော်ခုနကြောက်လေးမျိုးဖြတ်တာမျိုးဝယ်မယ်ဆိုရင်တော့မှအခုတော့ကျွန်တော်ကဟိုအစာဆုံးလိုက်ပေးမှာလိုက်ပေးမှာဖြတ်တဲ့ကြောင်ကိုတော့ဝယ်လို့ရတယ်ပေါ့နော်ဟောကြကျွန်တော်တာဝန်ယူပေးပါလေကိုကျွန်တော်ချီရဝယ်တဲ့မိတ်ဆွေတွေကတခုအားတာတယ်ပြီးတော့တခုကောင်းကျိုးရှိတယ်ကျွန်တော်အချောတဲ့တိအောင်ကျွန်တော်တို့ကကြောက်ကိုကောင်းကောင်းမြတ်တဲ့အနေထားတိအောင်ကျွန်တော်တို့ကထုတ်ပေးတယ်အဲ့တခုကကျွန်တော်ရဲ့ပညာတွေကျွန်တော်ကြောက်ဖြစ်လာတဲ့အလုံးပေါင်းတောင်းရှိတိတ်ရှိပြီးကျွန်တော်တင်ခဲ့တဲ့ကျွန်တော်ဖြတ်တန်းလာတဲ့နှစ်ပေါင်းများစွာရဲ့ပညာတွေပါထည့်ပြီးတော့အခုတို့တတောင်းပဲဝယ်တတိမ့်ပဲဝယ်တင်းတရာပဲဝယ်အကြောက်ပေါ်မှာကျွန်တော်ရဲ့ပညာတွေအကုန်လုံးထည့်ပြီးတုံးပေးတာပါနော်အဲ့တခုတော့ရှိရနော်ခွေနော်အဲတချို့ဆိုရင်မရှိဘူးတော့တချို့ကအခုဒီကြောက်ကိုငါးတိတ်ဝယ်တယ်တန်းပါဆက်ယူမယ်ရွာရောင်းငါလက်ထက်လို့ချုပ်ဖို့ပြီးရောဆိုလားလားစကားပေါ်ငါပါလဲအဲ့ဒီလိုမျိုးတော့အဲ့ဒီလိုတွေအများကြီးပဲကျွန်တော်တို့ကတော့ကျွန်တော်ရှာဝယ်ပြီးရင်ဟိုအတက်နိုင်ဆုံးပေါ့နော်ဖြတ်မယ်ခေါင်းမယ်ဆိုရင်တော့အစာဆုံးပြန်လုပ်ပေးတယ်ခွေနော်ဒါလေးဘလို့ရလဲညီမဘလို့လဲညီမ90နီးနီးပြောညီမရမ်းလာရတော့ဒီကောင်လေအထိုင်လာတယ်ခေါ်ပါမသူက၄တောင်းလေတွေ့လားခွေ၄တောင်းဒါအထိုင်လာတဲ့ကြောက်ထဲမှာပါတယ်ဒီကောင်ကတော့အဲကျွန်တော်တို့ရှူပဲ့ပေါ့သူကရှူပဲ့ဆိုတာကသူကအဲကွာဒီအနာပါနေရအနာကြီးပါအနာကြီးတော့ကျွန်တော်ဒီကျွန်တော်တို့ကလေ6ဆူးနဲ့တူးရတာ6ဆူးနဲ့စက်တဲ့နဲ့တူးတဲ့ချိန်မှာတူးပြီးလို့ပဲ့သွားတာရှိတယ်ဒါပေမဲ့အနာနေပဲ့ရဆိုတော့အနာအောက်မှာကြီးဝင်နေတယ်ဗောနော်ဟိုအနာနေပြီးတော့မဟုတ်ဝင်တော့မှကြောက်တိုင်းမြင်နေရမှာအယောင်ကာတိုင်းမြင်ရတယ်ဒါကျတော့ကြောက်သားပေါ်မှာပြန်ပြီးမှဝါလူတက်နေတဲ့အနေသားဆိုတော့ပဖို့ကုတ်တဲ့ချိန်မှာအနာကိုကုတ်ပြီးတဲ့ကြောင့်အနာတိုင်းလေးပဲ့သွားတာမျိုးရှိတယ်ဗောနော်တဘာဝရှုပ်ပဲ့တဲ့ဖြစ်တယ်ဟာကြောက်သားလေးတော့မဆိုးဘူးနင်းနေပြော့တစ်ဆယ်ယောက်ကြိုက်တယ်ကောင်းကောင်းပေးမယ်ဒီမနဲ့လည်းမတည့်ရဘူးတခါမှလည်းမတည့်ဘူးပေါ့ချောက်တယ်လည်းပြတယ်နော်ပြေးကြည့်ရမလားမတည့်ဘလောက်မှဖြစ်ပါလဲဒီအတားလေးကိုကဝယ်တာပါညီမချိုးပဲ့ဆိုတော့အတားတန်းအာရုံချရမယ်လို့ဘွေးထွက်ရင်တော့ပြန်ရောင်းမပေးဘူးနော်ပြန်ရောင်းမပေးဘူးတကယ်တော့ပြန်ရောင်းခြင်းနဲ့ဆိုတော့ကျွန်တော်ဘလို့ပြန်ရောင်းမပေးရလဲကျွန်တော်တခါရှင်းရမယ်ဒီအပွင့်ရေးထွက်လိုက်ပြီဗျာဒီမှာလက်စွပ်ကြီးအပွင့်ရေးထွက်လိုက်ပြီဆိုရင်ကျွန်တော်ပွဲစားကိုပေးတိုင်မှာဒီမှာမောင်ဖြူတိုက်ပေးတိုင်မှာမောင်နှီးကိုပေးတိုင်ရမယ်လက်ရှိကာလကအနေထားစီးပွားရေးလဲချက်တဲတဲ့ကာလအဲ့ဒါရောင်းဝယ်တွေချက်တဲတဲ့ကာလဖြစ်တယ်ပြီးတော့လူတိုင်းငွေလိုနေတဲ့ကာလဖြစ်တယ်အတိအကျကြောင့်လူတိုင်းခက်ခဲနိုင်တဲ့ကာလဖြစ်နေတဲ့အတွက်ကြောင့်ဒီမောင်ဖြူတော့ကျွန်တော်အကူတို့ရဲ့အောင်ချောက်ပေါ့90နဲ့ဖြစ်တဲ့ချောက်က900လောက်ရနိုင်တဲ့အပွင့်တွေကျွန်တော်ငါးဖွင့်ထွက်တယ်ပေါ့900ရမယ်ချောက်ကြီးကိုပေးတိုင်လိုက်ပြီအကြောက်ကြီးကိုမောင်ဖြူရတာကျွန်တော်ရှင်ရနေပြီမှာပျောက်သွားတာပဲဖြစ်ဖြစ်ဖတ်သွားတာပဲဖြစ်ဖြစ်လိန်သွားတာပဲဖြစ်ဖြစ်เนาะအဲ့ဒီလိုမျိုးဆိုရင်ကျွန်တော်အ900ကိုကိုတို့ပြန်ယူရမှာကျွန်တော်ကတော့မယောနိုင်ဘူးခွာကျွန်တော်ဘာအကျိုးမျက်မှာမရှိဘူးလေကျွန်တော်ကကိုတို့ဘာမှဒီချောက်က9တိတ်ဝယ်ပြီးတော့9တိတ်တုံးတောင်းနဲ့ရောင်းပေးထားတာအောင်လို့လား1500တန်နေတာဗောနော်1500တန်နေတာဒါပေမဲ့ကျွန်တော်တုံးတောင်းပဲလက်ကယူထားတာကျွန်တော်ယူထားတဲ့တုံးတောင်းကပညာကရဲ့ပြီးရင်ကျွန်တော်တို့ဖြက်ကတောက်ကအပွင့်ထုတ်ကကျွန်တော်ပြီးသွားပြီဗောနော်ဒါတော့မှအပွင့်ထုတ်ကတွေကျွန်တော်ဖြက်တာတွေကစီနာနဲ့လုတ်ပေးတာအဲ့ကျွန်တော်ဒီမောင်ဖြူကဒီချောက်ကိုယူသွားပြီးမှတခုခုဖြစ်ခဲ့မယ်ပျောက်ခဲ့မယ်ဆိုရင်သူလည်းမယောနိုင်ဘူးပြီးတော့ဒီကာလကတည့်ရတိုင်းပဲလေကိုတို့တည့်ရတိုင်းပဲနော်ဘာမှလည်းတာဝန်ယူတာဝန်ခံလို့ဘာမှလုပ်လို့မရတဲ့ကာလဖြစ်တဲ့တကြောင်ကျွန်တော်တို့ကအဆဆုံးတော့မတိုက်ပေးဘူးကိုတို့တိုက်ရင်တိုက်ဒါမှမဟုတ်တခုရှိရတော့ရတယ်ကိုတို့ရင်ဒီချောက်ကကိုတို့ဖြက်ပြီးတော့အပွင့်ထွက်တယ်ပေါ့နော်ဒီကဲစီးပွင့်ထွက်တယ်ကျွန်တော်လည်းလိုင်းကြိုက်တယ်ကျွန်တော်ကြိုက်တယ်ကိုတို့အမြင်တော့ဖြက်ပြီးတော့ဈေးဖြက်ပြီးဝယ်ပါဆိုရင်ကျွန်တော်ဝယ်ပေးမယ်နော်ကျွန်တော်တော့ပွဲပြန်မတိုက်ပေးဘူးလို့ဝင်နော်ဟုတ်ကဲ့ပါနော်ပွဲပြန်မတိုက်ပေးပါဦးပြန်နော်ပွဲမတိုက်ပေးပါဘူးတို့ဘာလို့ဆိုတော့เนาะအဲ့လိုအဲ့ဒီလိုရှိလို့အဲကျွန်တော်ဒီ6လပိုင်းလောက်ကတခုတွေ့ဘူးရေเนาะ6လပိုင်းလောက်ကကျွန်တော်အောင်လပိတ်ဆိုင်မှာအစ်စ်လေးပေါ့အပွင့်အစ်စ်ဝယ်တာ10000အောင်နဲ့ပဲအပွင့်အစ်စ်3တိရတယ်တော်တော်နားရေဗျကျွန်တော်ပွဲသားညီတယောက်ကိုပေးတိုက်လိုက်တာသူ့ကိုပေးတိုက်ခိုင်းတာအပွင့်ကကျွန်တော်အပွင့်တွေဖို့ရည်ရွယ်ပြီးဝယ်လိုက်တာလမ်းမ10000လောက်ရှိတယ်အစ်စ်ကြီးပါလေ15ကလပ်အကလပ်20000လောက်ထွက်မယ်အသားကြောက်ပေါ့เนาะအထက်ဆန်းကြော်ကြော်လောက်ထွက်မယ်အစ်စ်3တိဝယ်လိုက်တာအဲ10000အောင်နဲ့ပေါ့เนาะဒါမှမဟုတ်သူ့ကိုပေးတိုက်တဲ့ချိန်မှာ3ရက်လောက်ကြာတယ်မဆက်တယ်လားလေးရက်လောက်ကြာတယ်မဆက်တာလားပြီးမှသူ့ရဲ့အတိမိတ်ဆွေတယောက်ကသူ့အိမ်ကနေပြီးကျွန်တော်ဆက်တယ်လားတဲ့သူသားအဖမ်းခံရလို့ပါတဲ့သူကကြောက်ကိုတွားတိုက်တဲ့ချိန်မှာသူ့တငယ်ချင်းကဒီစေးစေးစေးရမသိဘူးပေါ့နော်သူ့တငယ်ချင်းတယောက်
ตูตัวได้ใช่ไหมตัวเราเจ้าไปได้ด่าเจ้าไปตู้ไอเทมมาเจ้าดีชีเนี่ยวันนั้นจะน่าเจ้าเลยเปล่าวะเนี่ยตู้ตั้งไงเจ้าซีลาไม่ดูซีเนี่ยตู้ตั้งไงเจ้าแพมีได้ใช่ไหมตู้ไปอ่ะจะน้องไปได้ได้ป่วยซะป่ะดูดูชีเนี่ยส่วนตู้บ้าเสียส่วนตู้บ้าอุบลีอุบลียาบ้าตู้บ้าเปล่าวะเราจะน้องเจ้าเลยส่งมาแล้ววันนั้นดูดูชีอะไรส่วนตัวตู้ตู้เองเลยตัวอยู่ดาวลุ่มยาวเลยกูตู้เลยจะน้องตู้เนี่ยเที่ยวไล่ไปมาเขาเจ้าไปเขาเจ้าไปตัวไล่ดาวลุ่มยาวจะน้องจะน้องส่งโชคขันอะไรกันวอันนี้เราคุ้มคุ้มแต่ตรงได้ยาๆๆบ้าเจ้ามิวมิวเจ้าก็ล่ะจนเราไม่มีไหนเนี่ยว่ายาเรียนคุ้มคุ้มเจ้าหน้าพี่เก่งไปส่วนจนเราจารย์ยาเรียนว่าโยไม่โยไปไหนเนี่ยด้วยเจ้าจนเราไม่เนี่ยถอยจนเราแล้วกันเนี่ยก็รู้แล้วก็อับบีไหมแล้วจนเราเป้าเจ้าไปแต่ยามเนี่ยช้าลู่ไปแต่ยามเนี่ยเราดีจนเราจนเราตาวันมาแข่งเราตาวันมาอยู่รอดมาเนาะชาวเต้นซีมาล่ะยี่ห้อมันรู้ไปแล้วแกงาเต้นไม่เนี่ยนะชาวเต้นซีมาล่ะซีมาล่ะซีนี่มาน้องนี่มาน้องนี่มาโอเคท้องคนเนี่ยมาได้เลยนะยามเนี่ยคนเนี่ยแลนเนี่ยแล้วกี่วันมาเชียร์แต่คุกเราพ่อมาอย่างมันเนาะไม่มีอะไรกูดีเนี่ยมาได้ท้องเนี่ยนี่เปล่าเลยท้องเปล่าก็เนี่ยไปได้แต่เลยท้องคนเนี่ยที่อ่ะแต่ท้องเนี่ยนี่ท้องคนเนี่ยที่อ่ะไปได้เมื่อวานเย็นเจ้าลาจ้าได้ยามมาเนาะอดีโลอดีโลบาเกย์เนาะจุดนั้นเองกูดูว่าบาลูปีบาลูปีอันนี้ไม่ยอมมีอะไรเพี้ยนมาสุดจนว่ากูอยากดีเจ้าดีกูนึกว่าเดี๋ยวกูต้องกูยิงไก่มีมาจนว่ากูไล่มาได้ไหนกูดีจนว่าป่วยซาจีนไปตายอะไรเนาะป่วยซาเลยจนว่าหนีแล้วมั้งจนว่าผีแล้วมั้งจนว่าหนีหรือจนว่าผีหรือต่อมากูรู้เยอะมาเลยใช่ไหมใช่เอาเลยเนาะใช่ไหมเอาดูเปล่าดาริชาอะไรจนว่าเม็ดอามาแข่งตาวันยี่ห้อมาเลยเนาะตาลีเปล่าเลยสนับเต้อดีโลบาจนว่าราคาเลยจนว่าเย่สิ่งกูสิ่งเดิมจะน้อยจะน้อยสัวบ่เลสิตัวนี้เลยแรงจังเลยจะน้อยไม่สุดอยู่เชื่อมยานี่ละวะนะกูรู้ตั้มยูเดชูเจอจะน้อยคุณรู้อยู่เชื่อมยามาเว้ยกวนๆกวนๆเนี่ยน้อยเดียวกูรู้สิเดชูเจอตั้มยูเดทีนี้จะเลสิ่งสิบจะน้อยเราต้องส่งส่งยาปีนี่ไปเลยนะจะน้อยลูกปีนี่ตั้มยาบ่จะน้อยลูกมาปีนี่นะตั้มยาลูกปีนี่นะดอกตั้มไม่มีอยู่ละจะน้อยดูเลยนะตั้มยาเปลี่ยนอากูวิ่งเปลี่ยนวิ่งลูกใครยามเปลี่ยนอากูไม่ยาดอกจะน้อยตั้มไม่มีอยู่ไหนอยู่เลยนะကျွန်တော်ကိုကိုကိုတော့တာဝန်ယူရဲတယ်ကျွန်တော်ကိုကိုကိုတော့ကိုတို့ဘာမှမဟုတ်တာဘာမှမလုပ်မိအောင်တာဝန်ယူရဲတယ်ဟိုသူများလက်ထဲရောက်သွားတဲ့ကိစ္စအရာသူများလက်ထဲကိုပေးတိုက်ရမယ်ဒီကြောက်တွေပါရဲ့ကျွန်တော်လည်းအလောက်ထီတော့မလုပ်ပေးနိုင်ဘူးဗောနော်ငွေတော့မလုပ်ပေးနိုင်ဘူးဗောဒီနေ့ဘယ်လောက်စီးမလဲ50ငါးတယောက်ကြိုက်တယ်ငါးတယောက်တတိဟာတတိตะเต็งไว้ผีดาซี้ว่าซี้พี่จนจ่ายได้มั้ยเลยจนซวยดีเล่ลงมาเว้ยเว้ยซวยดีเล่ลงมาหมดแล้วตะเต็งไว้ผีดาเว้ยบาซ่าน่ะซ้องซ่าน่ะจ้างชื่ออีกอย่างเนาะจนอ้าน่ะโอ้ยเอาไปแล้วตะเต็ง2000เว้ยอ่ะตะไดนัดอูเลอูเลตะไดนัดอูเลฮัลโหลมิงลาบาฮัลโหลตะมิบลุอยากล่ะทําไมแจล่ะกูอ่ะล่ะตะไดตะไดนัดตะไดนัดซิมะล่ะไม่ซิมะล่ะจนเอาขอวาไล่เลยตะไดนัดปวยก็เอาแทลุจนเอาขอวาไล่ไล่ขึ้นมั้ยขนาดนี้ไล่เลยไล่เลยไปล่ะโอ้มั้ยขอวามะล่ะทําไมแม่ช่วยบ่มาบลุเนี่ยญาบ้านนี่ว่าไล่ลงไปมั้ยคันนี้ไอ้นี่เว้ยพี่ก็ตบป่ะซีมั้ยเนาะโอเคบาเนี่ยย่าเดี๋ยวย่าด่าก็อุ้มซีด่าเนาะอะไรบดูย่าเนาะซีจุนแล้วเนาะไว้ไปย่ามาล่ะซีมั้ยซีจุนโดดมาใส่เป็ดนี่บาโซเลยว่าตอนจังก็เจอเสร็จติมาว่าแล้วเจอเสร็จนี่มาล่ะตัวพุทธเจ้ามาธรรมมีมีอะไรมาโอเคโอเคเสร็จแล้วเอาก็ไม่เอาเปล่าเอาบเนสิกขึ้นน่ะอะไรบ่เปล่าขึ้นน่ะมะล่ะเออหอบดานี่ย่าเลยโหทีนี้ไม่ซื้อป่าวเนาะซื้ออุปอกดอมเนาะนุ้ยเซนจะซื้อไม่ป่าวพี่ดานี่ยาวแม่ญาติมาพี่เพดานี่ก็6ตึ้งเนี่ยญาติมาเลย1900ญาติมาเลยเนาะโอเค6ก้องนี่ฉิล่ะป่ะลิญาติมาเนาะโอเคสนิทโทพี่ป่ะแล้วเจ้าติดๆแท้ไม่จี้ดอกดีกว่าเจ้าดิไปจี้ดอกมั้ยเนาะดานี่เจื้อดานี่ไม่เอาแล้วเนาะดานี่ไปดูอ่ะเลยไม่ได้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 
都要没有的叫大舅了那天我记得嗯大舅了叫练不来这么盖路啊你刚刚背吧这样的有什么都叫什么背啊他们不知道叫他来么盖路来干也不背然后来干也不背的接着你不要记得吗你不要记得吗叫他叫他你跟他去了先别有了叫他拿到哪一道他们杀进哪里他不他不把他要了不呢那年也是拿杯下来不阿里留意留下来不呢把你的技术吧拿一盖路吧就把你你还得比赚赢没比赚赢赚赢你还得比赚赢拿没比赚赢好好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 叫你那里空那里叫个人对面是皮皮气门这家的口罩变羊也刚刚变没变羊也刚刚变没谁家楼下的间呢不下的戏呢对吧知道的话我骗人了叫他们来我那对面来骗的我那就能吃对面我不等起在的了吧我骗人澳门所必要的这标准没有这是牙叫他叫的了吧变羊也叫的气呢古董也打的等教室的骗面我说的下脚的水烫脚的水骗人了哪都没那边的去啊咱们牙家烫脚的来的去啊别人要买牙家烫脚的去那我们骗定那牙家烫脚的去那边呢他的了吧呢叫干到那里吧那你们说的不能为呢你说呢你也不拉吧呢他的啊莫西子都是给你你是这样呢他的啊来天嘛要不要吧为路嘛要嘛要那是要不要不要不你这么说我有我也没有我有来吧的呢他的家里有没家里有没是的呢东大是的东大吗要那些要不要不给你是的东大吗要那些要不要不给你是的东大吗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 我来读到啊你我会冲到不吃少嘞我毛松啊我你你唱公为冲空公为冲事公为冲空公为冲的谁公为冲是的我所谓好几生呢公为冲是的我所谓好几生呢公为冲生啊公为冲生差公为冲生空公为冲生事公为冲生故公为冲那是公为冲呀公为冲呀吧也可以不成立那是你那是不要了那你老家也不能说老家我背你啊我来给你们老家的我求你们老家的我们老面老家吧的我所有老家老家的我等于说老家的鬼我没有蛋开老家的我明天在老家的我来读老家的我敢冲老家的我来摸老家吧的我说说老家吧的阿甘没有老家吧的我姐姐闹家的我姐姐闹家的我孔明孔明闹家的我叔叔叔叔搞闹家的我奶奶闹家的我姐姐闹家的我妈咪闹家的第三个没有我的了我第三个没有我的了那里你的 money 家你的 money 家是属于不正的
နောက်ဆုံးပြေးလိုက်တယ်ဟုတ်ကဲ့ကိုစုံးပြေးဆိုပြေးလင်းနောက်ကြတယ်ကိုချင်းကိုကိုနောက်ကြတယ်အဲ့ခုပြီးခုပြီးနောက်ဆက်လိုက်ပါကိုဝင်းမြတ်ဝင်းမြင့်ပြောနောက်ကြတယ်ကိုငွေထွက်ပါလိမ့်ပြန်ဟိုင်းပြန်ဒါနဲ့တိန့်တရပေးထားတယ်တဲ့ခွေးနော်ကျွန်တော်တို့မနေ့ကပကူးရေဆိုရင်ရမ်းတန်တယ်နော်နှင်းပန်းနဲ့ချွေဝါမြောင်ချွေဝါမြောင်မော်စီသားလားဝေခါထွက်တာလားအခွန်ကတော့ဝေခါပဲကျောက်သားကျောက်သားကတော့သူကအတက်ဆန်းပေါ့အတက်ဆန်းအသားရှိရယ်နော်ဖန်သားမန္တာလို့တချို့ကတော့ပြောကြပါနော်အမြင့်အတက်ဆန်းအမြင့်လည်းပြောကြရပါနော်ချွေဝါမြောင်ပေါ့သူကတွန်ထဲမှာနှင်းဆက်ကလေးနဲ့တိန့်တရပေးထားရတယ်ပကူးတစ်ချက်စာပပလေးပဲပကူးလည်းမထွက်ရသေးဘူးတော့ကိုအဲ့ကြောင့်ကျွန်တော်တို့မနေ့ကကွယ်မယ်တော့လေ25တိန်းပေးတာလို့ပြီးတော့ကျွန်တော်ရလိုက်တဲ့တိန်း160ပပူးဆိုတာအရန်တန်တိန်းတရတော့တိန်းတရတော့မမီလို့ကိုပိတ်သွားပြီခါကြီးကဲကျွန်တော်ရမိတ်ဆွေညီကိုဝင်ရောက်ကြည့်ရှုတဲ့တော့ဒီနေ့ဘာဖြစ်ဖြစ်ပါအားလုံးအတွက်ကျွန်တော်တို့ကတလုံးလေးရလိုက်တယ်နော်7တိန်းနဲ့တလုံးလေးရလိုက်ပါနော်ဒါလေးကအနိုင်ချင်းပြီးစီးလိုက်တယ်ဗျာ25တိန်းနဲ့တကယ်တမ်းကတော့ကြောက်ကတိထက်မကအောင်ပါဘူးနော်ဘယ်နဲ့မှပြန်ဆောင်အောင်နော်ဒီနေ့ကပိတ်ခံနေလေတိန်းလိုက်တာနော်တိန်းလိုက်တာဒါလေးကမနက်ကကြည်ပြီးသားလေးဗျပိတ်သွားပြီဗျလိုက်ပိတ်သွားပြီနော်ကဲအားလုံးတော့မိတ်ဆွေညီကိုပါပပိုင်ပါကွကျွန်တော်တို့ဒီနားထိုင်လို့ရှင်မရအောင်ကျွန်တော်ဒီနားထိုင်နေဆိုရင်သူကဒီနားထိုင်နေဆိုရင်ဇွတ်တွေသူတို့ကလာတာပါနော်အဲ့တော့ကျွန်တော်တို့ကနားဖို့လိုရနော်โอเคပပိုင်ပပိုင်အားလုံးတော့မိတ်ဆွေညီကိုပါခုနှစ်တာတမီအားလုံးစိတ်ချမ်းသာကိုယ်ချမ်းသာခြင်းနဲ့ပြည့်စုံရေးစီဝါလက်လာပါလေအောင်မြင်တိုးတက်ပြီးတော့ကြောက်ဝိုင်းနာရှင်နေလဲကြောက်လောကမှာကိုတို့ဟိုနေရာကဏ္ဍတိတိမှာတကယ်ကျွမ်းကျင်ချင်ချင်နဲ့တက်မြောက်တဲ့အောင်မြင်တဲ့ကြောက်သမားတွေဖြစ်ပါသေးဗျ။ဒီကျွန်တော်အောင်ကြောက်ရဖို့တဲ့ကြောက်အောင်ဘုရားအဓိကတော့ကိုကြောက်သမား